မင်္ဂလာပါခင်ဗျာ The Breakfast Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်အားလုံးပဲမင်္ဂလာညချမ်းပါဗျကျွန်တော်ကဒီနေ့ဟိုဒါကျွန်တော်ထည့်ရောက်လာတဲ့ The Statement နော်အမှတ်စဉ်39လေးကိုကျွန်တော်ဖတ်နေတာပါဒါကတော့ဒါကျွန်တော်တို့ရဲ့ဒီတစ်ပတ်ကမျက်နှာဖုံးပေါ့နော်မျက်နှာဖုံးမှာပါတဲ့ခေါင်းစဉ်လေးတွေကြည့်လိုက်မယ်ဆိုရင်ငါးနိုင်ငံဥက္ကဋ္ဌငါးနိုင်ငံဥက္ကဋ္ဌပို့ချုပ်မှုကြီးနော်တရားရတော်လည်းမတတ်ပါဘူးကျွန်တော်တို့တတ်တယ်ဘာလို့လဲဆိုတော့ဒါငါးနိုင်ငံဥက္ကဋ္ဌတကယ်ဖြစ်တာဘူးတကယ်ဖြစ်လို့ငါးနိုင်ငံဥက္ကဋ္ဌဖြစ်တယ်ငါးနိုင်ငံဥက္ကဋ္ဌပို့ချုပ်မှုကြီးရဲ့တရုတ်ခီးပြီးပြီပေါ့ဗျာပြီးသွားပြီပေါ့ပြီးသွားပြီဆိုတော့အဲ့ဒါပြီးတော့ရုရှားလာပေါ့နော်ရုရှားလာပေါ့ဒါကျွန်တော်လည်းဒါစဉ်းစားကြည့်တာပေါ့ရုရှားများထပ်သွားအောင်မလားဆိုတော့ကျွန်တော်လည်းစဉ်းစားနေတယ်အားကြောင့်မလို့အဲ့ဒါကိုသုံးသပ်ထားပါတယ်အဲနောက်တစ်ခုကဒီမှာဒီကြည်သာဟန်တို့ဖန်ဆီးခံမှုခရရနဲ့ပတ်သက်ပြီးတော့ EV လောကရဲ့ခရလေးလည်းကျွန်တော်သုံးသပ်ရေးသားထားတာရှိပါတယ်နော်အဲ့မှာလူတွေဟိုတော့ပေါ်လို့ရနေတယ်စစ်ထောက်လိုင်း MI ဆိုတာစစ်ထောက်လိုင်းဘုဂျူကြီးခင်ညောရဲ့စစ်ထောက်လိုင်း MI ပြန်လဲဖွဲ့စည်းဖို့ဖြစ်မဖြစ်ဖြစ်နိုင်မဖြစ်နိုင်ပြန်လဲဖွဲ့စည်းဖို့ဆိုတဲ့သတင်းဝါရဖြန့်နိုင်တွေ့ရတယ်အဲ့ဒီသတင်းနဲ့ပတ်သက်လဲကျွန်တော်တို့ထောက်လိုင်းရရှိအောင်နေတယ်ကျွန်တော်ဆက်သွဲမေးမြန်းထားတဲ့အခါတို့တို့ဖြေတာရှိပါတယ်ဒါတွေလည်းပြောရပါဘောနော်ဒါကြီးရှိပါတယ်နောက်ကျွန်တော်တို့နောက်တစ်ခုကဒီနေ့ကျွန်တော်တို့ခဏထမင်းတိုင်းနေမှာထမင်းသားစားရင်ထမင်းတနတ်ကိုဈေးအပေါ်ဆုံးထမင်းတိုင်းဘယ်လောက်လို့ထင်လဲဈေးအပေါ်ဆုံးထမင်းတိုင်းထမင်းတနတ်ကိုဈေးအပေါ်ဆုံးထမင်းတိုင်းဘယ်လောက်လို့ထင်လဲတခါပြင်းပဲထားအောင်ပေါ့ဗျာနော်ဘယ်လောက်လို့ထင်လဲအခုကျွန်တော်တို့ထမင်းတနတ်ကို1200ကျပ်နဲ့ရောင်းနေသူရှိတယ်အဲ့ဒါလေးကျွန်တော်အဲ့1200ကျပ်နဲ့ရောင်းနေသူအင်တာဗျူးလုပ်ထားတယ်သူ့ရဲ့စိတ်နေစိတ်ကူးစိတ်တန်းဘာကြောင့်သူ1200ရောင်းနေဘာကြောင့်သူရောင်းနိုင်လဲဒီခကြီးမှာဗျာခင်ဗျာစံတပြည်လဲဈေးတော့နဲတာမဟုတ်ဘူးနှုတ်စီဘူးတစ်လုံးစံနှုတ်စီဘူးတစ်လုံးနဲ့ဟိုနာခင်ဗျာကြက်ဦးတစ်လုံးနဲ့ဝယ်လိုက်ရင်တော့ပွဲရအဲ့မှာ1200လောက်ကတ်သွားပြီနော်ပြောချင်တာ1200လောက်ဖြစ်သွားပြီကြက်ဦးတစ်လုံးရဲ့နုစီဘူးတစ်လုံးဆန်နုစီတစ်လုံးဆို1200ဖြစ်သွားပြီအဲ့ဒီအချိန်မှာ तू အဲ့ဒါကိုကြက်သားတို့ဝက်သားတို့စသဖြင့်ဟိုအသား1မျိုးမျိုးနဲ့အသား3မျိုး4မျိုးအသား5မျိုးလောက်ပါလိမ့်မယ်5မျိုးလောက်တဲ့1မျိုးမျိုးနဲ့ပေါ့နော် तू အရန်လေးနေအဲ့ဒါနဲ့ကို1200နဲ့ तू ရောင်းလာဆိုတော့ကျွန်တော်တို့ကစဉ်းစားကြည့်မယ်ဆိုကုန်စင်းလုံးကြီးနေတယ်ကုန်စင်းလုံးတွေဈေးကြီးမြင့်နေတယ်ဆိုတဲ့ကိစ္စကဒီ1200နဲ့ထမင်းဆိုင်1200နဲ့ထမင်းကျွေးတွေလဲဆိုတော့ကျွန်တော်ကုန်စင်းလုံးကြီးတဲ့ကိစ္စကိုကျွန်တော်မျိုးလုံးနဲ့မှာစဉ်းစားကြည့်ရဖြစ်လာတယ်ကုန်စင်းလုံးကြီးတာယူသားမှယူသားရလားဆိုတော့မိကုန်းကျွန်တော်တို့မှဖြစ်လာတယ်တကယ်တကယ်လို့ဒါခင်ဗျာအကုန်စင်းလုံးတွေကတကယ်သာတကယ်ကိုကြီးနေတာမှန်နေဆိုရင်ကြီးနေ ਉਹ မှန်နေဆိုရင်ဒီ1200နဲ့ဒီလိုရောင်းလို့မရအောင်အခုသူ1200ရောင်းလို့ရတယ်ဆိုတာကုန်စင်းလုံးကကျွန်တော်ထင်တယ်စင်ကဲဒီမှာအမြတ်တင်ရောင်းချမှုတွေများနေတာလို့ယူဆစရာဖြစ်လာတယ်မူလထုတ်လုပ်သူနဲ့စားသုံးသူကြားထဲမှာရှိတယ်စင်ကဲတယ်ဆောင်တဲ့ဒီဘာခေါ်လဲဆိုတော့လက်လီလက်ကရောင်းဝယ်တဲ့အဖွဲ့တွေအဲ့ဒီအဖွဲ့တွေရဲ့လဝကြီးကိုလူတို့ဈေးတင်ကစားမှုတွေပေါ့မူတည်တယ်လို့တော့ကျွန်တော်တို့ကကောက်ချက်ချစေဖြစ်လာတယ်တကယ်လက်ရင်းမှာမူရင်းမှာကျွန်တော်သွားဝယ်နိုင်ပြီးတော့စားသုံးသူကဒီမှာဝယ်စားနိုင်တယ်ဆိုခဲ့ရင်ကုန်ကျစရိတ်ကတလောက်ဒီ1200ရောင်းနိုင်တယ်ဆိုတဲ့ကိစ္စမျိုးကဖြစ်လာနိုင်တယ်ထမင်းတန်1200ဆိုတာကျွန်တော်ထင်တယ်လွန်ခဲ့တဲ့10နှစ်ကလွန်ခဲ့တဲ့9နှစ်6နှစ်ကတော့ထမင်းတန်1200မလွယ်ပါဘူးကြာအဲ့ဒါအခု1200ရောင်းရောင်းပြတယ်ဆိုတော့သူဘလို့ရောင်းတာလဲဆိုတော့တကယ်ရှိတယ်ခင်ဗျားတို့အဲ့မှာဝယ်ဖတ်ကြည့်မှာဖတ်ကြည့်ရင်တော့တွေ့ပါလိမ့်မယ် PDF file နဲ့ဖတ်ကြည့်ရင်မနောဟဆိုဖတ်လို့ရပါပြီဆိုတော့သူတို့သူ့ရဲ့ supply chain ကိုသူနားလေတဲ့ဟာသူစဉ်းစားဖို့စဉ်းစားနေတယ်လူတွေကိုကူညီခြင်းနဲ့စိတ်ဓာတ်နဲ့နော်အဲ့ဒါနဲ့သူဆိုင်စဖွဲ့ပြီးလို့တော့အဲ့ဒါကိုကျွန်တော်တို့တရားလေးမေးထားတယ်။နာမည်လေးကျွန်တော်ပြောတော့ပါခင်ဗျားတို့ကောက်ကိုဖတ်ချင်တယ်တွေ့ပါလိမ့်မယ်။ဆိုတော့အဲ့ဒါလေးကိုကျွန်တော်သုံးသပ်ကြရတာ။ဆိုတော့အဲ့ဒါလေးကိုကျွန်တော်ကမှသွားမေးမိထားတယ်။ဆိုတော့ကျွန်တော်တို့အဲ့လူတို့ကြားထဲမှာတကယ်ဖြစ်နေတဲ့တချို့ကိစ္စလေးလေကျွန်တော်စူးစမ်းပန်းစားရှာဖွေဖို့စူးစမ်းနေပါတယ်။တချို့လူတွေကတေချာဖြေပေးတဲ့လူရှိတယ်လို့တချို့လူတွေကဝိလေကြောင့်ပတ်ပြေးတဲ့လူရှိပါတယ်။ဆိုတော့ပတ်ပြေးတဲ့လူရှိတဲ့ခါကျတော့လည်းပတ်ပြေးသလိုပါဗျာ။ဖြေပေးတဲ့လူရှိတယ်ဖြေပေးတဲ့လူရှိတယ်ပေါ့ကျွန်တော်တို့ရသလိုပဲကျွန်တော်ရသလောက်ကျွန်တော်တို့စူးစမ်းပြီးတော့မီဒီယာဆက်ပြီးတော့ run နေတဲ့သဘောပေါ့နော်အဲ့တော့ဒီမှာတော့တစ်ဆောင်လုံးမှာတော့ကျွန်တော်တို့သုံးသက်ချက်ဒီဟိုဟာတွေခင်ဗျားတို့ဖတ်ကြည့်မယ်ဆိုရင်တော့တွေ့ရပါလိမ့်မယ်များစွာဟိုအပြင်မှာပြောလို့မရတဲ့ဇာတ်တွေကိုဂျာနယ်နဲ့ကျွန်တော်တို့ကပြောတယ်စာနဲ့ပေးနေပြောတယ်ပေါ့ဗျာအဲ့လိုမျိုးတွေရှိတယ်နောက်ပြီးခဲ့တဲ့ဗမူကျောင်းသိန်းဆွေနောက်ဗမူကျောင်းသိန်းဆွေတို့ရဲ့ဒီသူတို့ရဲ့တရုတ်ခီးစဉ်ကြောင့်လည်းကျွန်တော်တို့ကနောက်ဆုံးတကယ်ဖြစ်တဲ့ဘာကြောင့်သွားတယ်ဘယ်လိုဖြစ်တယ်ဆိုတော့ကျွန်တော်ရေးထားပါတယ်ဒါလေးရှိအများကြီးပါနော်ထားပါတော့ကျွန်တော်ဂျာနယ်ကြောင့်ပြောတယ်ရှည်သွားမှစိုးလို့ဒီလောက်နေပဲရက်ချက်ပါလဲဂျာနယ်ကြောင့်ညာနေတာကဂျာနယ်ရောင်းနေတာကတချို့ကပြောမယ်မင်းတရင်ယုံတန်ပြောတာနေပြီဂျာနယ်ရောင်းနေလို့ပြောလိမ့်မယ်မှန်ပါတယ်ဘာလို့ကျွန်တော်ဂျာနယ်ရောင်းရလဲမင်းယုံတန်နဲ့လက်စင်ကြီးပေးရတဲ့ကိစ္စတွေမှာကျွန်တော်နည်းနည်းလေးအချက်တဲ့ခက်ခဲဖြစ်ပါတယ်မှန်တယ်ပြောခင်ဗျားတို့လက်စင်ကြီးပေးတဲ့အမောင့်ပမာဏကကျွန်တော်ခုထိဈေးမတက်တာဘူးတက်ဈေးမတက်တာဘူးမတက်ရင်ကြောင်းရကျွန်တော်အားနေချက်ကြောင့်ကျွန်တော်မတက်တာကျွန်တော်အားနေချက်ကဘာလို့လဲမင်းကျွန်တော် website ကျွန်တော် application ကခင်ဗျားတို့ကိုဟိုဘယ်လိုခေါ်မလဲစိတ်ပျော်ရွှင်ခြင်းနဲ့မှုအားရမပေးသေးတဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းမယူရဲဘူးခင်ဗျားတို့ဆက်ပါစောင်းဒါပါပဲအဲ့တော့ဈေးတက်ချင်တာဆိုရင်တက်ချင်တယ်ဒါပေမဲ့မတက်ချေဘူးမတက်ရဘူးမတက်ပါဘူးဘာလို့တချို့သောသူတွေတော့မတက်ပါဘူးအခုမတက်တဲ့ပြင်ကျွန်တော်တို့ခု Telegram မှာအလကားပါတင်ပေးတဲ့အထိရောက်သွားတဲ့ခါကျတော့လာစင်ကြီးပေးနေတဲ့သူတွေတော့တကယ်အားနာမိတယ်အဲ့လူတွေကိုလည်းတကယ်ပါကျွန်တော်ကျေးဇူးရှင်တွေပါကျေးဇူးတင်နေပါတယ်တကယ်ကျေးဇူးတင်နေပါတယ်ကျွန်တော်ဘာကောင်လို့မတက်ဖက်နဲ့ဟ
ဟိုကောင်းအောင်နေပြီးကြတယ်ကျေးဇူးတင်ပါတယ်ဗျာတကယ်ကျေးဇူးတင်ပါတယ်ကျွန်တော်အခက်ခဲကြောင်တချို့ကလာတကြီးတက်ပါတော့လားခင်ဗျမင်းပြောနေနှစ်လောက်ရှိပြီလေခုထိမတက်သေးဘူးလားပြောတယ်တချို့ကဟုတ်ပါဘူးကျွန်တော်မတရေဘူးဘာလို့ဆိုကျွန်တော်အားနေချက်ကိုကျွန်တော်သိလို့ပါကျွန်တော်တန်နေထင်မှကျွန်တော်ယူချင်တာမတန်ဘူးထင်ကျွန်တော်ယူကမယူချင်တာအဲ့ဒါကြောင်ပါကျွန်တော်ကိုကျွန်တော်ပြန်ကြည့်တာမတန်ဘူးလို့ထင်လို့ဘာမတန်လဲဆိုတော့သတင်းကွန်တက်မတန်တာမဟုတ်ဘူးလို့ကျွန်တော်ခံစားရတယ်။ဘာမတန်တာလဲမင်းကကျွန်တော်ပေးတဲ့ဒီကျွန်တော် website application ကိုလာစင်ကြည့်လာစင်ပြီးကြည့်ရသူတွေကြည့်ရတာဟို user friendly မဖြစ်သေးဘူး friendly မဖြစ်ဘူးနော်ပြီးတော့ဟိုကျွန်တော်ထင်တဲ့အခက်အခဲများစွာရှိနေတယ်။အဲ့ခါကျတော့ကျွန်တော်လည်းအားနာတယ်အဲ့တော့ကြောက်ပါဒါကြောင့်ကျွန်တော်ကိုကျွန်တော်အဲ့ကိစ္စနဲ့ပတ်သက်မတန်သေးဘူးလို့ခံစားလို့ကျွန်တော်မယူတာပါ။တလောက်တစ်နှစ်ကိုကျွန်တော်ပွင့်လဲပြောရင်အခု3000ယူထားတယ်6000ယူချင်တာဆိုယူချင်ပါတယ်။ဒါပေမဲ့ကျွန်တော်မလို့ရေးသေးပါဘူးဗျာကြောက်ပါတယ်ဟိုကြောက်ပါတယ်ဆိုတော့ကျွန်တော်ကိုကျွန်တော်ကြောက်တာပါကျွန်တော်ကြောက်တော့ဘူးအဲ့ဒါပါเนาะအဲ့တော့ကျွန်တော်ဂျန်နဲ့ကဘာလို့ရောင်းလဲ record လုပ်တာပါ record လုပ်တာပါတမိုင်းကို record လုပ်တာပါဂျန်နဲ့ဘာလို့တမိုင်းကို record လုပ်တယ်ပြီးရင်ကျွန်တော်ရဲ့ဒီသတင်းစားသုံးသူတွေသတင်းအမှန်ကိုစားသုံးတတ်အောင်လို့ကျွန်တော်တို့တရားပြန်ပြီးတော့မွေးမြူနေတာပါပြီးတော့ဂျန်နဲ့ခက်တစ်ခက်ပြန်ပြီးဖြစ်လာတဲ့အခါတော့မဂျန်နဲ့ခက်တစ်ခုကိုစိတ်သုံးမသွားစေချင်တာပါကျွန်တော်တို့ကရှိခဲ့ပြီးတဲ့တမိုင်းအစင်လာတစ်ခုကိုပြက်ပြဲသွားအောင်ပျက်စီးသွားအောင် zero ဖြစ်သွားအောင်လုတ်ပြဖို့တက်မှာတလားဆိုတော့မိကုံကိုကျွန်တော်ပြောချင်တာအခုဘာလို့ကျွန်တော် channel လောကမှာ channel သတင်းစာလောကမှာခက်ခဲနေတဲ့ရင်ဆိုင်နေတဲ့ channel တိုက်တွေသတင်းစာတွေအများကြီးပါအခက်ခဲကြတဲ့ရအောင်ကြိုးစားပန်းစားထုတ်တယ်အဲ့လိုထုတ်လိုက်တဲ့ပုံနှိပ်တိုက်တွေအဆင်ပြေတယ်လက်ပွေသမားတွေအဆင်ပြေတယ်ဈေးပန်းတင်တဲ့လူတွေအဆင်ပြေတယ်စာအုပ်ဆိုင်တွေအဆင်ပြေတယ်စသဖြင့်ပေါ့ရှေးခက်ကအရင်လူကြီးဟောင်းနေလူကြီးတွေအသက်ကြီးတွေအသက်ရကြီးနေတဲ့လူကြီးတွေသူတို့ကစာနဲ့ဒီလိုဖတ်တာဝါသနာပါတယ်အဲ့လူတွေအတွက်လည်းအဆင်ပြေတယ်အဲ့လူတွေအတွက်အဆင်ပြေပြေကောင်းပါရဲ့ဆိုတဲ့စိတ်နဲ့ဟုတ်တယ်ဗျပီးရင်ဒီဟာတွေကအချိန်မြင့်ပြန်လှန်ရှာဖတ်လို့ရတယ်ကိုယ့်အိမ်မှာရှိရတယ်ကိုကဘယ်တော့ကဘာပြောမင်းဆိုရင်ဂျာနယ်ကိုင်ပြီးခင်ဗျားတို့အနေနဲ့အထောက်ထားနဲ့ပြောနိုင်အောင်လို့ဟိုဒီ documentation ဟိုdocumentation နဲ့ပတ်သက်တဲ့ဟို evidence တခုခုပြင်နေကျွန်တော်တို့ကင်ထားလို့ရအောင်ကျွန်တော်ကလုပ်ပေးတာပါเนาะအဲ့ဒီဘောကကျွန်တော်ဂျပန်သွားတော့လဲဂျပန်ကဖွဲ့ပြီးမိတာဒါပဲ paper ကိုမြင်းမိတယ် paper ကိုမိတယ်သူက online ဆိုတော့သူစိတ်ဝင်စားဘူး paper ကိုသူတို့မိတယ်ဗာတကယ်တမ်းနေလားငါလားပြောကြတဲ့ခါမှာ paper ကိုကိုင်ပြောကြတာသတင်းစာကိုကိုင်ပြီးဂျာနယ်ကိုကိုင်ပြောတာအဲဒီလိုမျိုးပြောတာလေသူတို့လွတ်တော်ထဲမှာဆွေးနွေးနေတော့တကယ်ညင်းတာခုံးဆွေးနွေးနေတာအဲ့ဒါခိုင်ပြောတာဘာလို့အဲ့ဒါခိုင်ပါလဲ website ပုံမှာတက်တဲ့ဟာခုံးကခဏလေးနေပြောက်သွားတဲ့သဘောမျိုးသူတို့ခေါင်းထဲမထည့်ဘူးဘာလို့ website domain ရဲ့ guard ကို cloud ပေးလိုက်ပွဲပြီးအောင်အဲ့ဒါဘောကအဲ့ဒါကြောင့်ထပ်ပါတော့ရှင်းသွားရည်တူနော်အဲ့တော့ဒီနေ့ကျွန်တော်နောက်တစ်ခုဘာကိုစပြောချင်လဲဆိုတော့ energy လက်ထက်ကဟိုစိုင်းဝင်ကြီးလုပ်ခဲ့တယ်လုပ်ခဲ့တဲ့ဝင်ကြီးလုပ်ခဲ့တဲ့ဦးဝင်းခိုင်ပေါ့နော် engineer အသိန်းချုပ်ရဲ့ဥက္ကဋ္ဌဟောင်းဖြစ်ခဲ့သူနောက်လုပ်ငန်းရှင်တူ engineer စွိုင်းလုပ်ငန်းရှင်နဲ့ပတ်သက်တဲ့လုပ်ငန်းရှင်တူနောက်တစ်ခုကsorry စွိုင်းမို့ engineer လုပ်ငန်းနဲ့ပတ်သက်တဲ့လုပ်ငန်းရှင်တူနောက်တစ်ခုကဒီ energy ဝန်ကြီးတူဆောက်လည်ဝန်ကြီးလည်းလုပ်ခဲ့ဘူးတဲ့သူကဆောက်လည်ဝန်ကြီးယာရုကနေမှသူက engine ဟိုဘောစွိုင်းဝန်ကြီးယာရုပြောင်းယူတာပေါ့နော်ပြောင်းယူတဲ့ဝန်ကြီးဦးဝင်းခိုင်ဦးဝင်းခိုင်ကအခုဒါမနေ့ကညအကွယ်လုံးတော့မှသွားပြီလို့သိရတယ်ဒီနေ့ဆိုရင်သူ့ရဲ့နာရေးသူ့ဒါဟိုတချို့ပြီးပြီပေါ့တချို့ပြီးပြီပေါ့နော်အဲ့လိုသိရတယ်ဆိုတော့ဦးဝင်းခိုင်ကကျွန်တော်ဒီလိုသုံးညင်ပါတယ်ဦးဝင်းခိုင်က NASA ကကလူငင်းတတာခွင့်ပေးခဲ့ပြီမြဲတေချင်းတရားရဲ့လူငင်းတတာခွင့်တော့သူခင်ဗျာမရခဲ့ရှာပါဘူးဒီလိုပြောပြရစီဘာလို့ဆိုတော့ NASA ကလူငင်းတတာခွင့်ပေးခဲ့ပါတယ် NASA ကဆိုတဲ့ဒါရှင်းပြောတော့အစိုးရမင်းတွေကတော့အဲကဲဒီပုဂ္ဂိုလ်ကလူငင်းချမ်းသာခွင့်ပေးလိုက်ပါဆိုပြီးတော့28နှစ်ထောင်ချထားတဲ့ဟာကနေအခုလူငင်းတတာပေးလိုက်ပါကျမကြီးလည်းမကောက်ဘူးသူခင်ဗျာအဲကျမကြီးနဲ့တေချာကုပါစီအောင်ဆိုပြီးတော့ဒါပေးခဲ့တဲ့အောက်တိုဘာ29ရက်နေ့ကလူငင်းချမ်းသာပေးလိုက်တယ်လူငင်းချမ်းသာလူငင်းတတာပေါ့နော်လူငင်းတတာခွင့်ပေးလိုက်တယ်ပေးလိုက်ပြီးတော့အဲလိုပေးလိုက်ပြီးတော့ဒါလွင်ချင်းသက်သာဖြစ်သွားပြီဆိုလိုတာတော့သူဒီထောင်ချခံရမြည်ဆိုတော့အောက်ကခေါင်းစဉ်အောက်ကသူမရှိတော့ဘူးအဲ့တော့သူတက်ရှိတင်ရရှိသည်ဖြစ်စေမရှိသည်ဖြစ်စေသူထောင်ချနေခြင်းမရှိတော့ဘူးဆိုတော့တခါတည်းကမှလူတယောက်ကထောင်ထဲမှာထောင်ချတယ်ကြာပြီးတော့လွင်ချင်းသက်သာမရရင်ထောင်ထဲမှာတရေဖြစ်နေလဲတဲ့ပြောရအောင်ဟိုလိုပေါ့နော်ဒါသူ့ပြောရမဟုတ်ဘူးတရေဖြစ်နေဖြစ်ဖြစ်ဒီဝိညာဉ်တစ်ခုဖြစ်နေဖြစ်နေထောင်ချခံထားရတာလေခံအောင်စောက်နေပါလေဖတ်ဖူးလိမ့်မယ်အဲ့တော့ဝိညာဉ်မှာဝိညာဉ်တော့မလွတ်လောက်ဘူးလွင်ချင်းသက်သာမရရင်ဝိညာဉ်တော့မလွတ်လောက်ဘူးအဲ့လိုမျိုးဆိုတော့အဲ့ဒီဟာမျိုးကိုကင်းလွတ်သွားတာပဲအဲ့တော့နတ်ဆက်ကအနေနဲ့ကအကယ်၍ဩဦးဝင်းခိုင်ကြီးကျမကြီးမကောင်းဘူးပဲမင်းတို့ဒါဆိုရင်လွန်ငင်းသက်တာပေးလိုက်ပါဆိုပြီးသူကပေးလိုက်တယ်နတ်ဆက်ကလွန်ငင်းသက်တာပေးခဲ့ပေမဲ့ဦးဝင်းခိုင်ဟာလွန်ငင်းသက်တာရပြီးတော့ဒီပို့ပွန့်လို့ပြောရင်10ရက်အကြာလို့ပဲပြောမှာပါနော်10ရက်အကြာမှာပဲကိုလုံးဆုံးမှတော့ပါတယ်10ရက်အကြာပဲကိုလုံးဆုံးမှတော့ပါတယ်အဲ့တော့ तू ကတည်ချင်းတရားရဲ့လွန်ငင်းသက်တာခွင့်တော့မရရှာဘူးပေါ့နော်ဒီလိုပြောချင်တာအဲ့တော့တစ်ခါတစ်ခါကြရင်ကျွန်တော်တို့ကကျွန်တော်တို့လွတ်လပ်ပြီးကျွန်တော်တို့ကိုကျွန်တော်တို့ဘာဖြစ်တယ်ညာဖြစ်တယ်ပြောနေမိမယ်ကျွန်တော်တို့တရားတော်တွေနေပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့အကုန်လုံးကတည်ခြင်းတရားနဲ့မလွတ်ခင်တဲ့လူတွေကြီးပဲဘာသူမှမလွတ်ခင်ဘူးအဲ့တော့မလွတ်ခင်တော့တက်ရှိထင်ရှားရှိတဲ့ချက်လုံးမှာကျွန်တော်တို့လူအများအတွက်အကျိုးပြုတဲ့ကိုကျိုးတွေမဟုတ်ဘူးနော်တမားအကျိုးပါအကျိုးပြုတဲ့လူတွေလောက်ခဲ့ကြဖို့လိုတယ်ဆိုတာကိုဒီလိုမျိုးဖြစ်စဉ်တွေနိုင်ငံကျော်တွေရဲ့ကွယ်လွန်ဆုံးမမှုတွေကနေကျွန်တော်တန်ဝေကယူသင့်တယ်ပေါ့နော်ယူသင့်တယ်နိုင်ငံကျော်တွေကကြော်ကြားတော့ကြော်ကြားခဲ့ကြတယ်ခက်ကောင်းစီမှာငါကွာဆိုပြီးလက်တိလက်မောင်းတန်းခဲ့ကြမယ်ဒါပေမဲ့
ုတ်ခင်မဟုတ်တော့တဲ့ခါကျရင်အကုန်လုံးကကုတ်ကုတ်ကလေးနဲ့ရှူရှူလေးနဲ့နော်ဟိုအရင်ကတော့ကျွေခွက်နဲ့ရွှေရွှေခွက်နဲ့ဧကန်ခံရပြီမြဲဧကန်နဲ့ရွှေခွက်နဲ့ဧကန်နဲ့ရင်းနှီးချမ်းကိုတောက်ရရင်တောက်ရပြီမြဲအခုနောက်ဆုံးတစ်ချိန်လဲကြာရောစက်ကူခွက်နဲ့ဧကန်နဲ့ရင်းနှီးချမ်းတောက်ရတယ်ဘောကရှောက်သွားတဲ့အထိဖြစ်သွားနိုင်တယ်ဒါကိုခက်ကောင်းစင်မှာခက်ကောင်းစင်မြဲခက်ကောင်းတဲ့ခါအဲ့လိုဖြစ်တာလေဘာကြောင့်လဲဆိုတော့ပြန်တွေးကြည့်တမိုင်းတစ်လျှောက်လုံးကြိုက်တာပြန်တွေးကြည့်ဦးနေဝင်ခန်းလန်းတောက်ခဲ့တဲ့ကာလရှိတယ်။ခန်းလန်းတောက်ဘိုးချုပ်လန်းတောက်တဲ့အချိန်မှာဦးနေဝင်ဘာမှမဟုတ်ဘူး။ဟောဘိုးချုပ်လန်းတောက်ပြီးဦးနုလန်းတောက်တဲ့အချိန်မှာဦးနေဝင်ဘာမှမဟုတ်ဘူး။ဦးနေဝင်လန်းတောက်ကောဦးနုရအိနှိမ့်ဆန်ဘဝနဲ့နေရတယ်။သူထင်သူလှုပ်ချင်တာလှုပ်လို့ရခဲ့တဲ့ဟာမဟုတ်တော့ဘူး။ပြီးလဲပြီးရောအဲ့နောက်မှာဦးနေဝင်နောက်ကလည်းဦးသန်းရွှေကြီးတက်လာတယ်။ဦးစောမောင်တက်လာတယ်။ဦးစောမောင်လန်းတောက်တဲ့အချိန်မှာလည်းဦးသန်းရွှေလည်းကုတ်ကုတ်ကလေးပဲနေရတယ်။ဒီဦးနေဝင်လည်းအရန်ထောင်ထောင်လာနေလို့မရဘူး။တခါဥဒန်းရွှေတက်လာတယ်ဥစောမောင်ဦးနေဝင်အုပ်စုတွေအကုန်လုံးထောင်လောက်ရနေလို့မရတော့သူနေသားတို့နေရတဲ့ဘောရောက်သွားတယ်ဒီလိုနဲ့တွိုင်းတွိုင်းနဲ့ဥသိမ့်စိန်ဆိုတာတက်လာတယ်ဒေါ်ဆောင်ဆိုတာတက်လာတယ်အခုပူဇော်မှုကြီးလက်ထက်ရောက်လာတယ်ပြန်တွေးကြည့်ပါကျွန်တော်တန်ဝေကယူစရာတွေးခင်ဗျာတွေးကြည့်ပါကိုအာနာရှိစဉ်ကိုအားကောင်းစဉ်ကိုလုံနိုင်ကန်နေရှိစဉ်တော့မှကိုကငါကလှုပ်ပလိုက်ပဲ깟ပလိုက်မယ်ဒါမျိုးတွေပြောခဲ့ကြပါမယ်တကယ်တမ်းကိုဘာမှမရှိတော့တဲ့အချိန်လေးရောက်တော့အဲ့ဒီကိုလောကယာနုအာနာဆိုတာသမုတ်တရားထက်မှာခဏတက်ပြီးပွက်တဲ့ရေပေါ်လေးတက်မှာပမာပဲဘာမှလုပ်လို့မရတော့ဘူး तू နောက်ဆုံး NLD နဲ့သွား NLD ရဲ့ဝင်ကြီးဖြစ်ပြီးတော့ NLD ဘက်ကမမမရက်ပြီးတော့လုပ်လိုက်တဲ့ခါမှာ तू ထောင်တဲ့ तू အဂရိကိစ္စကြီးညိတယ်အဂရိကိစ္စကခင်ဗျားမြန်မာပြည်မှာရှိတဲ့ဝင်ကြီးတွေဌာနတွေအကုန်လုံးဘယ်ဌာနမှမလုပ်ဘူးတကယ်လုပ်ရင်မလုပ်ဘူးတကယ်လိုက်ရင်မလုပ်ဘူးအဲဒါကြောင့်မလို့ तू အဲ့ထက်မှာတခုနဲ့ညိတယ်ညိပြီးတော့28နှစ်ချခံရတယ်3,600,000ပေါ့ဗျာချက်3 sorry ချက်6ဘီလီယံပြောတာ sorry ချက်6ဘီလီယံအဂရိဆိုတဲ့ခေါင်းစဉ်အောက်ကနေသွားတယ်တခြားကောင်းစင်လည်းရှိသေးတာပဲအဲ့မအထိကတော့အိုက်ကောင်းစင်ပေါ့အဲ့ဒါလည်းသွားတော့ခါကျတော့နင်းထိုင်လည်းအခုထောင်ထဲရောက်သွားတယ်ထောင်ထဲရောက်သွားတယ်ကျတော့သူအပြင်မှာလိုကောင်းကောင်းမော်နီထိုင်လို့မရဘူးကျမိတ်ဆောက်ရှောက်မှုမှလည်းခင်ဗျားမိသားစုနဲ့နီးနီးနားမနေရလူတယောက်ကဗျာခင်ဗျားတို့ဘယ်လောက်ပဲတန်ပါပါလဲပြောပြောခင်ဗျားထောင်ထဲမှာသွားနေကြည့်လိုက်စိတ်တက်ပိုင်းဆိုင်ရာဘယ်လောက်ကြံ့ခိုင်မှလဲပြောပြောအသက်ရွယ်ကြီးနေလာတဲ့အခါခင်ဗျားအပြင်လောကမှာလူတိုင်းကလူကကြာလိုက်အသက်ကြီးလိုက်ထီးကျန်နေဗျာသူကိုလိုနာအသက်80ကျော်ပြီလေဗျာခင်ဗျားအသက်ကြီးလိုက်ထီးကျန်နေဗျာအဲ့ကကြာတော့စိတ်တက်ပိုင်းဆိုင်ရာဂျုံဂျုံကြသွားရပုံပေါ်ကျုံကြပဲပုံပေါ်တယ်အဲ့ဒါရေးကြည့်တယ်လူတယောက်ရဲ့စိတ်ချမ်းမာရတယ်တော့ရေးကြည့်တယ်ဒါကြောင့်အဲ့မှာတဖြည်းဖြည်းနဲ့ဂျုံလုံးကြလာတဲ့ပုံပေါ်တယ်နောက်ကျမ်းမာရေးယောဂါပူပြီးတော့ဖြစ်လာတဲ့ခါမှာအခုတော့နောက်ဆုံးတော့တေချင်းတရားရဲ့လူငင်းချမ်းသာခွင့်ကို तू မရခဲ့ရှာဘူးနောက်ဆုံးတော့ဆုံးမသွားတယ် तू ကရှိတဲ့တော့ကလည်းခင်ဗျားထောက်လေးဝင်ကြီးပေါ်ပါမှာဖြစ်ဖြစ်ချင်းအာနာရပြီးချင်း तू ဝင်ကြီးဖြစ်ဖြစ်ချင်းမှာတိတ်မကြဘူးအမြန်တမ်းတနေရာမှာလုတဲ့တရားရှင်းလင်းပွဲမှာမီဒီယာတွေကိုရှေ့မှာ तू အားပါကြွေးကြော်လက်တိလက်မောက်တမ်းပြီးတော့ तू ဆောက်လေးဝန်ထမ်းတွေအရာရှိတွေအကုန်လုံးလမ်းနေဖောက်လိုက်လို့အဲ့လမ်းတစ်ခုက9နှစ်မခိုင်းအဲ့ဆောက်တဲ့ engineer ကတော့ထောင်ထဲကိုထည့်ပလိုက်မယ်။ तू အဲ့လိုအပြတ်ပြောတာ။ပြောပြီးသိမ့်မကြောက် तू ယာလူပြောင်းသိမ့်မကြောက် သိမ့်မကြောက် तू စွိုင်းဝင်ကြီးဖြစ်သွား။ဘယ်လိုလဲတော့မသိဘူးပေါ့နော်။ဆိုတော့စွိုင်းဝင်ကြီးဖြစ်သွားတယ်။ဒါမှမဟုတ်လေစွိုင်းဝင်ကြီးဖြစ်ကမှပိုကောင်းသွားတော့မသိဘူး။စွိုင်းဝင်ကြီးဖြစ်မှဟိုကျွန်တော်တို့ဒီ Michael Moomin တို့အုပ်စုတွေနဲ့တွားပြီးပို့ပြီး plane နဲ့တင်ပို့ဖြစ်သွားလာတော့ကျွန်တော်မသိပါဘူးနော်။ဒါမြင်း accelerate တဲ့အုပ်စု။ဒီလမ်းမှာတကယ် high ကြီးသွားတာဝါ heavy အမြင်ကြီးနဲ့ခင်ဗျားတို့တွားကြည့်ရင်ငေးငေးကြည့်ရတဲ့ကြီးတယ်။အဲ့လောက်ကြီး heavy international အဆင့်ဝင်တဲ့ပုံစံ၆ထားတာအဲ့လိုမျိုးကြီးအဲမြင့်ဆိုဆိုရင်အရင်တော့တဲအရင်တော့ဟိုဘာမှမရှိဘူးရိုးရိုးကတော့ခြံဝင်းလေးမှာဟိုတထက်တိုက်လေးရှိတထက်တိုက်လေးတွေတထက်တိုက်လေးရှိတယ်ကျွန်တော်ကအဲ့ဝင်းနဲ့ရောက်ခဲ့ဘူးလို့ပြောတာအဲ့အထက်မြင့်ကြီးပေါ်လည်းရောက်ခဲ့ဘူးလေအဲ့ဝင်းလေးလည်းရောက်ခဲ့ဘူးလေအဲ့ကြောင့်ပြောတာဆိုတော့အဲ့အထက်တိုက်တထက်တိုက်လေးတွေပဲရှိတယ်အဲ့ထက်အဲ့တော့အိမ်နိမ့်လေးပေါ့အဲ့တော့ဆိုရင်ပြောရမယ့်ဥသိစင်အစိုးရကာလာအစောပိုင်းလေးမှာအစောပိုင်းလေးမှာအဲ့မှာတထက်တိုက်တွေပဲရှိသေးတယ်အဲ့ဒါကြီးကဟိုးဆိုအထက်မြင့်ကြီးဖြစ်သွားတယ်အထက်မြင့်ကြီးဖြစ်သွားအဲ့လို heavy ဖြစ်သွားတယ်ဘယ်လိုကနေဘယ်လိုချမ်းသာသွားလဲတော့ကျွန်တော်မသိဘူးနော်အဲ့ဒါဥသိမ့်စိန်နဲ့ဒီဘက်ဟိုဘက်ဒီဘက်ဂျားကာလာဟိုဘက်ဒီဘက်လေးမှာပပလေးနဲ့ဒီဘက်လည်းတော့အန်တနီလက်ထက်တဲ့ကောင်ဒိုးတိုင်းဆိုထိုးတောင်ထွက်လာတယ်ဆိုဒီလိုရှိတယ်ဒါတွေကဆိုတော့ဟိုဘာပဲပြောဦးဝင်းခိုင်ကတော့ဘာပဲပြောသူတော့ကတော့ဒါဘဝတော့ခုပြောင်းသွားပြီဒီသူချင်းတရားနဲ့လူငင်းကွယ်မရဘူးဒါပေမဲ့ကံကောင်းတာတော့နတ်ဆက်ကလူငင်းရတဲ့အတွက်သူကဒီကျွန်တော်တို့ယူဆအရာပေါ့နော်ထောင်အချင်းထောင်နေယူဆအရာရောဖြစ်ဖြစ်သူကဒီအချင်းသာဟိုဝိညာဉ်ဖြစ်နေတော့ထောင်ကလွကြာခွင့်မရှိတော့ဘူးတချို့တွေဆိုရင်ဒါထောင်ထဲမှာဆုံးသွားတဲ့အတွက်ကျင်းသားဖြစ်နေဝိညာဉ်ရှိတယ်အဲ့ဒါကိုလူငင်းဖတ်ပေးရတာရှိတယ်ခင်ဗျားတို့ဂျာမန်တာမန်လူတယောက်ဗျာအတင်းဖွဲ့မှာတယောက်ဆုံးသွားရင်တော့သူ့ဖတ်ပေးရတာရှိတယ်မှာအဲ့သဘောမျိုးပေါ့နမူနာပြောတာပါနော်ဆိုဒီသဘောပါနော်တော့ဘာပြောဒါတော့သူလဲလူတယောက်ရဲ့ဟိုကံကုံတဲ့အခါသွားတာပါပဲဘာတတ်နိုင်မလဲပေါ့နော်ဒီလိုပါပဲနော်ထားပါတော့ဒါကြီးတစ်ခုပြီးတော့ကျွန်တော်တို့ဒီနေ့နောက်တစ်ခုကတော့ကျွန်တော်တို့အော်ဆက်ဆက်လို့ပြောအောင်ပဲဗျဒီ NLD ဘက်ကလူတွေဒီနတ်ဆက်ကောက်ပုံကန်သွားတဲ့လူတွေဘာညာတွေထဲမှာထူးခြားတဲ့ဖြစ်စဉ်တစ်ခုရှိတယ်အဲကျွန်တော်ပြောတယ်မြန်မာပြောတယ်ဒီလူငယ်လူတော်လေးပါလူတော်လူငယ်ပါကျွန်တော်လည်းသိမကွာပါဘူးလူတော်လူငယ်တယောက်သူကျွန်တော်မြဲပြောတယ်ဟိုအဆိုရရေမွန်ဆိုရရေမွန်အခုသူ့တချင်းလေးတွေရေဒီယိုမှာပြန်ဖွင့်နေတာချင်းနားထောင်ကြည့်တယ်တိတ်နှမျောတယ်သူ့ကိုတိတ်နှမျောတယ်ဘာလို့နှမျောလဲသူဒီ
လုံးဝနတ်ဆက်ကောက်သွားပြီးတော့သူ့စိတ်ထဲမှာ NLD အုပ်စုကဘက်ကနေသွားပြီးတော့သူ့စိတ်ထဲမှာလက်သုံးချောင်းသွားထောင်ရပြီးထင်ပြီးတော့သူလုံးမိတယ်ပြီးရင်နေဆက်ကိုထွက်ပြေးသွားတယ်ပြီးရပြောနေဆက်တော်တဲ့တော်တဲ့နေရာမှာပဲဘသူတမ်းမမသိသေးသွားတယ်သေသွားပြီးတော့နောက်ဆုံးယူဒန်သေသလိုနဲ့ဘသူတမ်းမမသိဘဲနဲ့သေသွားရှာတယ်ခင်ဗျားတို့အဲ့တကယ်ဖြစ်စဉ်တွေကတရားအောင်တတ်လိုက်တာတရားအောင်နဲ့ဘာလို့သေတာရှင်းပြောရင်တော့ဒီဖြစ်စဉ်တွေကနောက်တစ်ချိန်ထွက်လာပါလိမ့်မယ်ကျွန်တော်ပြောတော့နောက်တစ်ချိန်ထွက်လာပါလိမ့်မယ်နော်တကယ်သိတဲ့လူတွေသက်ရှင်ချင်ရရှိသေးတဲ့လူတွေတချို့တွေကထွက်လာပါလိမ့်မယ်ဟိုသူများဘသူသားလို့ဒီမှာတော့မသိဘူးဒီသဘောပဲကျွန်တော်တို့ယူဒန်သေတာလို့နားမလည်ဘူးမဖြစ်နိုင်ဘူးပေါ့နော်ဒီလိုပဲအဲ့တော့သူဆိုရင်ဒါနှမျောတယ်လို့ကျွန်တော်မြဲပြောတယ်သူသားတွေသက်ရှင်ချင်ရှိနေသေးသူ့ရဲ့သချင်းကောင်းတွေအများကြီးဖန်တီးတော့ကျွန်တော်မြင်အောင်မယ်ဘာထွင်နေလဲဒီလိုပဲထွက်သွားပြီးမှပြန်ဝင်လာပြီးတော့သချင်းတွေပိုးရောင်ကောင်းလာသေးတယ်ဒီလိုမျိုးလောက်လာတာပေါ့နော်ပြောချင်တာရေမွန်ဒီဟိုနှမျောဘကောင်းတဲ့လူငယ်တယောက်အခုသူသက်ရှင်ချင်နေသေးရင်သူ့ရဲ့သူနေထိုင်ခဲ့တဲ့တိုက်ခန်းကိုသူရောင်းရပါဦးမလားပေါ့အခုရေမွန်ကသူရေမွန်ရဲ့မိသားစုကသူနေထိုင်ခဲ့တဲ့တိုက်ခန်းကိုရောင်းနေပြီရောင်းနေတယ်ကြီးညာထားတာတွေ့ရတယ်ဆိုတော့ကြည့်ပြီးတော့ဩလို့ဒါဒီကောင်လေးဒီလူငယ်ကတက်ချင်ချင်ချင်နေသေးရင်သူ့ရဲ့အောင်မြင်မှုနဲ့သူ့ရဲ့ဝင်ငွေနဲ့ဒီဟာတဲ့ပိုကောင်းတာကိုသူနေရမှာပေါ့ဗျာအခုတော့သူနေခဲ့တဲ့တိုက်ခန်းလေးကိုရောက်နေရဲဆိုတော့တွေ့ရတော့ဩလို့ရေမွန်အောင်တိုက်ခန်းရောက်ရေမွန်ရဲ့မိသားစုတွေဟိုတွေကရေမွန်နေခဲ့ဘူးတဲ့တိုက်ခန်းကိုတော့ရောက်နေကြပြီအဲ့တော့ရေမွန်ချစ်ကြတယ်ဆိုတော့အနီတွေလောက်ကြပါဗျာခင်ဗျားတို့တောက်ဝယ်ပေးလိုက်ကြပေါ့ပြီးတော့အမှတ်တရဖြစ်သိရင်သိမ်းပေါင်းများစွာနဲ့ဝယ်ပေးလိုက်ပေါ့မူလတန်ကြည့်တဲ့3-4လေးသားလောက်ပေးပြီးဝယ်ပေးလိုက်ကြပေါ့ဘာလို့လဲဆိုတော့ခင်ဗျားတို့ဘာဖြစ်တယ်မလားခင်ဗျားတို့ခင်ဗျားတို့ဘက်ကရက်ခဲ့တဲ့သူအပေါ်မှာခင်ဗျားတို့လေးသားတံမိုးထားတဲ့ဆိုရင်ခင်ဗျားတို့တို့အသက်တောင်ပေးပြီးရသွားတယ်လို့တံမိုးထားရဆိုဝယ်ပေးလိုက်ပေါ့ဗျာအဲ့လိုပဲပြောချင်တာဒါပေမဲ့ရေမွန်ရဲ့အခန်းကိုရောက်နေပြီဆိုတော့ကြည့်တော့ဟောလို့ဆိုတော့ကိုကျွန်တော်တို့အဲ့အခန်းဘယ်ခန်းလဲကျွန်တော်မပြီးပါနဲ့ Facebook မှာ share ကြည့်လိုက်ပါအင်ဂျင်ချမ်ပီယံ group တွေမှာတွက်ရှာကြည့်ပါတွေ့ပါလိမ့်မယ်ကျွန်တော်အများကြီးပြောစရာမလိုဒါတော့ဆိုရပါနော်ဒါလေးရဆက်ဆက်လို့ပြောတာပါနောက်တစ်ခုကကျွန်တော်တို့ဒီနေ့ကျွန်တော်တောင်ကြီးကိစ္စလေးမပြောခင်လေးမှာကျွန်တော်ဒီနေ့တောင်ကြီးကိစ္စထည့်ပြောဖို့ရှိတယ်တောင်ကြီးအေးတာယာကိစ္စပြောဖို့ရှိတယ်ဒါပေမဲ့အဲ့ဒါမပြောခင်လေးမှာကျွန်တော်လုံခဲ့တဲ့ရက်တွေကမပြောလိုက်ရတဲ့ကိစ္စလေးတစ်ခုရှိတယ် UNESCO ရဲ့ဟိုဟာစာရင်းပေါ့နော် UNESCO ရဲ့ပနားမစာရင်းပေါ့နော် UNESCO ရဲ့ပနားမစာရင်းမှာ drum ရဲ့ယဉ်ကျေးမှုအမွေနဲ့ပနားမစာရင်းထဲမှာမြန်မာနိုင်ငံရဲ့တကြံပွဲတော်ပါဝင်လာတာကျွန်တော်အဲ့ဒါလေးကိုဝန်တာလို့ပါဝန်တာပါတယ်ပြီးတော့ဒီဟာကိုဥဆောင်ပြီးတော့ဝိုင်းဝန်းပြီးတော့တင်ခဲ့ကြတဲ့ပုံကိုယ်လေးကိုလည်းတကယ်ချီးကျူးပါတယ်ကျွန်တော်အဲ့ဒါလေးပြီးရင်ပြောပြအောင်မယ်မပြောပြရခင်မှာဒီသတင်းလေးရင်စပြောကြတာပေါ့သတင်းကဘာလဲဆိုတော့ UNESCO ရဲ့ဒီ drum ရဲ့ယဉ်ကျေးမှုအမွေနဲ့စာရင်းအဲ့ဒီအမွေနဲ့စာရင်းထဲမှာမြန်မာတင်ထားတာရှိတယ်တဲ့တကြံမြန်မာယူကတကြံပေါ့အဲ့တော့တကြံပွဲတော်ကိုတဲ့ UNESCO မှာစာရင်းတင်ထားတဲ့အခါမှာအခုဆိုရင်ဒီပြီးခဲ့တဲ့ရက်ပိုင်းလေးကမှကြီးညာလိုက်တဲ့ list ထဲမှာမြန်မာနိုင်ငံကပါလာပြီတဲ့ drum ရဲ့ယဉ်ကျေးမှုအမွေနဲ့စာရင်းထဲမှာမြန်မာနိုင်ငံကအဲ့စာရင်း list ထဲမှာပါသွားပါပြီတဲ့ပါသွားတော့အဲ့ဒါကိုတဲ့လာမယ့်ဒီဇင်ဘာ2ရက်နေ့9ရက်အတွင်းပါရာဂွေးနိုင်ငံအာဆွန်စီယွန်မြို့မှာလာမယ့်ဒီဇင်ဘာ2ရက်နေ့9ရက်အတွင်းအဲ့ဒီညီလာခံကျင်းပမယ်အဲ့ဒီညီလာခံကျင်းပပြီးတာနဲ့အဲ့ဒီညီလာခံကနေတရားဝင်အတည်ပြုတာလေလုပ်ထားတယ်မြန်မာနိုင်ငံရဲ့တကြံဟာမြန်မာတို့ရဲ့ရိုးရာတကြံက drum ရဲ့ယဉ်ကျေးမှု UNESCO ရဲ့ drum ရဲ့ယဉ်ကျေးမှုကမ္ဘာအဆင့်ပေါ့နော်ဒါ UNESCO ရဲ့ drum ရဲ့ယဉ်ကျေးမှုအဆင့်ထဲမှာစီးရင်ထဲမှာရောက်သွားပြီးတော့လုံးဝသတ်မှတ်ခံရမှာရှင်းပြရတော့ဒါကျွန်တော်တို့တိတ်ကိုဟိုကျွန်တော်တို့နိုင်ငံရိုးရာဒလေကြီးတခုအမွေကြီးတခုကတံပိုးကြီးလာတဲ့မျိုးဆက်လိုက်ဆက်ကဆောင်လာတဲ့အမွေကြီးတခုကကဘာနဲ့ချီပြီးရောရေပောင်တက်ပြီးတော့စင်းပေါက်သွားတာဒါလေးကိုကြည့်ပြီးတော့ကျွန်တော်တို့ဂုံပြုတ်ဂုံယူပါတယ်ဂုံယူနေမိပါတယ်ဝမ်းလဲဝမ်းသာနေမိတယ်ဒီလိုဖြစ်လာဖို့စူးစမ်းခဲ့ရတဲ့သူတွေအကြောင်းလည်းကျွန်တော်ပြန်ပြောပါမယ်အဲ့တော့ဘာကြီးမတိုင်ခင်မှာကျွန်တော်တို့ဒီနားလေတကြွန်းသူတွေပြောပုံအရဆိုရင်တော့ကျွန်တော်တို့ website မှာဖော်ပြထားပါတယ်ဒီတကယ့်သဘောအရဆိုရင်ねဒီစရင်းနဲ့ပါဖို့တော့အသေးအံစူးစမ်းရတယ်နော်စူးစမ်းရလေရှိတယ်တဲ့ပထမဒီ list ထဲမှာပေါ့နော်ပါဖို့စူးစမ်းရတယ်လစ်စင်မှာပါပြီးမှကြီးညာခံရတာနောက်တစ်ဆင့်လစ်စင်မှာပြန်ပြုတ်တယ်ဆိုတာလေရှီကောင်းရှိနိုင်တယ်ဒါပေမဲ့နဲတယ်ပေါ့ဒါပေမဲ့အဲလစ်စဲကိုပါအောင်လုပ်ရတာကအရေးကြီးတာအဲ့တော့လစ်စဲကိုပါသွားပြီဆိုတဲ့အတွက်ပါသွားပြီဆိုတဲ့တေးချာသလောက်ဖြစ်သွားပြီတဲ့ကျွန်တော်တို့ကကပရင်ကျင်းမှုဒီကပ drum ရင်ကျင်းမှုအမွေနဲ့ညီလာခံမှာဘွ drum ရင်ကျင်းမှုအမွေနဲ့ပစ္စည်းတစ်ခုအဖြစ်သတ်မှတ်ခံဖို့တေးချာသွားပါပြီတဲ့လစ်စဲပါသွားပြီဆိုတဲ့အဲ့တော့ဟိုကျွန်တော်တို့ဒါလေးကကျွန်တော်တို့တကြံလေးကဒါတော့ကောင်းပါလေကောင်းတဲ့ကိစ္စပါအခုထိုင်းတို့ဘာလို့လဲအတကုံစူးစမ်းနေကြတာတခြားအိန္ဒိယနိုင်ငံတွေလည်းအကြောင်းစူးစမ်းနေကြတာတချို့ဆိုရင်တကြံဟိုမြန်မာကမူပိုင်းပြည်တော်လိုထိုင်းကပိုင်းတော်လိုလာဝကပိုင်းတော်လိုခင်ဗျားဟိုတရုတ်ကပဲနေဆက်မြို့တွေကပိုင်းတော်လိုခင်ဗျားကမ္ဘောဒီးယားသူပိုင်းတော်လိုပြောချင်တာပြောနေကြတာပေါ့ဗျာဒါပေမဲ့ကျွန်တော်တို့မြန်မာရဲ့ဒီဟာကမြန်မာဘလောက်ထိမြန်မာရဲ့တမိုင်းမွေးနေဖြစ်ခဲ့တယ်လဲဆိုတာအခုစီးရင်က UNESCO စီးရင်အဖြေပေးပါလိမ့်မယ်အဲ့တော့ဒါကပါပြီးတော့ကျွန်တော်သိကောင်းတဲ့ကိစ္စပါအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံသားတွေအနေနဲ့ကိုယ်နိုင်ငံမှာရှိတဲ့တမိုင်းယဉ်ကျေးမှုအမွေအနှစ်တွေမမေ့ဘူးဆိုတော့အဲ့ဒါကိုပြောတာပါယဉ်ကျေးမှုတမိုင်းအမွေအနှစ်ကိုမေ့ရင်တမိုင်းကိုမေ့ရင်မျိုးရိုးကိုမေ့ရင်မျိုးမစစ်တွေဖြစ်တတ်တယ်လူမျိုးတွေလည်းဖြစ်တတ်တယ်တိုင်းပြည်လည်းဖြစ်တတ်တယ်လူမျိုးပြည်တိုင်းပြည်ဖြစ်တယ်အဲ့တော့ကိုယ်ယဉ်ကျေးမှုအမွေအနှစ်တမိုင်းကိုကိုယ်မမေ့ကြဘူးတော့မြန်မာတွေအားလုံးကိုကျွန်တော်တိုက်တွန်းချင်တယ်ခင်ဗျားတို့မြန်မာတွေကျွန်တော်တို့မြန်မာတွေအားလုံးညီညွတ်ကြဖို့လိုတယ်ယဉ်ကျေးမှုတမိုင်းအမွေအနှစ်ကိုသိကြဖို့လိုတယ်ကိုယ်ဘယ်ရစလဲကိုယ်ဘယ်လိုလူမျိုးတွေလဲကိုရီးယားရှင်းရှင်းပြောရင်တော့
ဟိုရင်မြောကန့်တယ်မိမဲ့ဖားမဲ့ဘာကောင်ဒီမောင်းသိတဲ့ကောင်ဒီမဟုတ်ဘူးဆိုတာတော့ကိုကိုကိုသိကြဘူးလူတယ်မျိုးစင်ဆက်တမိုင်းဟောရင်ကျွန်တော်တို့အကုန်နေတိုင်းရင်မြောကန့်တယ်နေဖြစ်ကုန်မယ်เนาะကြည့်လို့ကြအောင်အဲ့တော့ဟိုအမေရိကန်လိုနိုင်ငံတော့ရင်မြောကန့်တယ်နေစုပြီးတိဆောက်ထားတဲ့နိုင်ငံကျွန်တော်တို့မြန်မာနိုင်ငံအဲ့လိုနိုင်ငံမဟုတ်ဘူးเนาะတမိုင်းနဲ့ချီရှိတယ်နှစ်ပေါင်းဟိုထောင်ချီတည်တန်းခဲ့တာကျွန်တော်တို့လလန်းမီတဲ့နေရာထိပြန်သွားနှစ်ပေါင်းထောင်ချီအထိကျွန်တော်တို့ကတမိုင်းဆက်ဆက်ရှိခဲ့တယ်เนาะအဲ့လိုရှိခဲ့တဲ့နိုင်ငံအမေရိကန်မှာကို Red Indian တွေပျောက်သွားပြီးမျိုးပြုတ်သွားမယ်တဖြည်းဖြည်းနဲ့မူရင်းဌာနေမျိုးစိတ်ပျောက်တော့မယ်တဖြည်းဖြည်းနဲ့เนาะအဲ့လိုဖြစ်ကုန်တာဆိုတော့ဟိုဒါကြောင့်ကျွန်တော်တို့ကိုတမိုင်းရင်ကျင်းမှုဝင်ကိုသိကြဖို့လိုတယ်ကျွန်တော်တို့ကယဉ်ကျေးမှုရှိတယ်အမွေးနှေးရှိတယ်ကျွန်တော်တို့အာရှရဲ့ဟိုပြန်တွေးကြည့်မယ်ဆိုရင်ခင်ဗျာကျွန်တော်တို့မြန်မာရဲ့ဂီတမြန်မာမှုမြန်မာဂီတအိန္ဒိယတရုတ်စသဖြင့်အဲ့လိုနိုင်ငံတွေအင်းဒီယန်ထိုင်းအစရှိတဲ့နိုင်ငံတွေကဂီတတမိုင်းရှိတယ်ဂီတတမိုင်းလည်းရှိတယ်စာပေတမိုင်းလည်းရှိတယ်ယဉ်ကျေးမှုတမိုင်းလည်းရှိတယ်လူမျိုးတမိုင်းတွေလည်းရှိတယ်ကျွန်တော်တို့ရကတော်တော်မြင့်မားတဲ့ဟိုပါပြီးသားမျိုးရိုးကိုမြင့်မားတဲ့အထက်မှာပါပြီးသားမျိုးကိုစနေမြင့်မာတယ်နိုင်ငံနဲ့ချီပြီးတော့အဲ့ဒါကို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 တံမိုးမထားကြပဲနဲ့အမေကျော်တွေးတော်လမ်းနဲ့မျိုးမစစ်များတော့ကျွန်တော်ကောင်းနေမထဲပါဘူးတကယ်မျိုးမစစ်တွေကိုတော့ကောင်းနေမထဲပါတကယ်လည်းမျိုးမစစ်လို့တချို့ဆိုရင်မျိုးမချစ်လို့မျိုးမစစ်တွေကဖြစ်ကုန်တယ်တချို့ဆိုရင်ဘယ်လောက်ထိမျိုးမစစ်သွားလဲဆိုရင်ကိုယ်တိုင်ကမျိုးသားကောင်းဆောင်ကြီးရဲ့မိသားစုဖြစ်ပါလေနဲ့မျိုးမစစ်တွေဖြစ်ကုန်တာရောရှိတယ်အဲ့လိုဖြစ်ကုန်တာအဲ့ဒါကျွန်တော်လုံးဝနှမျောဆုံးပဲဘဝမှာနှမျောဆုံးနေအဲ့ဒါတခုပဲတိတ်နှမျောတာတံမိုးနှမျောဘူးကောင်းတယ်နှမျောဘူးကောင်းတယ်နော်ဟိုမျိုးမစစ်တွေဖြစ်ကုန်တာပဲကိုတမိုင်းမွေနဲ့မျိုးမစစ်တွေဖြစ်ကုန်တာမျိုးသားကောင်းဆောင်နေဆိုရင်ပို့တော်မှာမျိုးစစ်ဖို့တင်သေးတယ်အဲမျိုးမစစ်တွေဖြစ်ကုန်တယ်တွားပြီပေါ့အဲမျိုးရိုးတွေတွားတာပေါ့ဒါမျိုးတွေရှိတယ်ပေါ့နော်ထားပါတော့အဲ့တော့ကျွန်တော်တို့ကဒီ UNESCO ကိစ္စကိုလုတ်ခဲ့တဲ့အဖွဲ့ဆိုတာရှိတယ်အဲ့ဒီလုတ်ခဲ့တဲ့အဖွဲ့တွေဆိုတာကလည်းတို့ကလည်းတော်တော်လေးစူးစမ်းခဲ့ကြရတယ်ဗျာတို့တော်တော်စူးစမ်းခဲ့ကြရတယ်တို့ဘယ်လိုစူးစမ်းခဲ့လဲဆိုတော့ခဏလေးဗျာတို့စူးစမ်းခဲ့တာကိုကျွန်တော်ပြဖို့တယ်ကျွန်တော်မှပြန်ကြည့်ရသေးတယ် Viber ကပြန်ကြည့်နေရတယ်အချက်လက်တွေပြန်ကြည့်နေရတယ်နော်တို့ဘယ်လိုစူးစမ်းခဲ့လဲတို့ကဒီ UNESCO တင်ဖို့အတွက်ကိုနော်ဒါဆိုတော့တေမိုးတို့ဟိုအဖွဲလိုက်ဖွဲလိုက်ပေါ့ဗျာတို့စည်ရင်းတွေရေးပြီးရေးကြတယ်စည်ရင်းတွေရေးသွင်းကြတယ်လူတစ်ဖွဲ့ရပါတော့စည်ရင်းတွေရေးသွင်းကြတယ်အာဝိုင်းပြီးတော့လက်မှတ်ထိုးကြတယ်ဝိုင်းလက်မှတ်ထိုးကြတယ်နော်ဒီ UNESCO ရဲ့ရိုးရာဒလိ immunity ဒီ UNESCO ရဲ့မပါဘူးပေါ့နော်လူမှုရေးအစင်လာဒလိနဲ့အလေးထားတဲ့ရိုးရာဒလိပွဲတော်များဆိုပြီးတော့အမှခေါင်းစဉ်အောက်မှာ drum major ကြီးဦးဆိုင်အမွေးနေ့ကိုတင်ဖို့တော့2023ခုနှစ်မတ်လတုန်းကနေပြီးတော့ရောင်ရက်တရားကြီးဆိုရဖို့ဝင်းကြီးချုပ်ကနေဝင်းကြီးချုပ်နဲ့အဲ့ဒီဂျန်နဲ့အဖွဲ့တွေကစပြီးတော့ဒါကိုလုပ်တယ်ပါလို့လဲဆိုတော့ဘသူတွေပါလဲဆိုတော့အဲ့ဒီမှာစရပြီးတော့ဒီမှာဥကျော်မြင့်ဥက္ကဋ္ဌမြန်မာနိုင်ငံဝေဒသုတေသနအဖွဲ့နော်နောက်တော့ကဥသန်းနိုင်ဥက္ကဋ္ဌမြန်မာမျိုးပြအခြေခံအဆောက်အအုံဖွံ့ဖြိုးတိုးတက်ရေးဖွံ့ဖြိုးရေးလုပ်ငန်းရှင်များအသင်းနောက်တော့ဥထေးအောင်ဥချိုရီမှုနေစီကုံဘဘွားရေးတာကြီးဥဘိုးအသင်းကောဘကအဖွဲ့ဝင်ရွှေကုံစေးကြီးတော်ဥအောင်မြတ်ဘိုးထောင်ကြိုက်သေးအဆန်တော်ဦးစီတော်ဒေါ်ဆန္နာဝင်းပမောက်ခဌာနမှုမနုဿဗေဒဌာနရန်ကုန်တက္ကသိုလ်ဥသစ်လွင်စိုးပကြီးပညာရှင်ဒုတိယပမောက်ခချုပ်ငိမ့်မြန်မာရင်ကျင်းမှုနဲ့အမှုပြတက်ကတော့ဒေါ်ဆန်းဒေါ်မြင့်မြင့်ဆန်းဒေါ်ဘဘောမောက်ခမြန်မာစာဌာနရန်ကုန်စီးပွားရေးတက်ကတော့ဦးကြည်စိုးတုံးဩဂရမြန်မာနိုင်ငံရွှေအစည်းအုံးဒေါ်ကေတီထွေးဘောမောက်ခချုပ်မြို့သားရင်ကျင်းမှုနဲ့အမှုပြတက်ကတော့ရန်ကုန်မြို့တော်စီပင်သာရေးကော်မတီတဲ့အဲ့အဖွဲ့တွေအကုန်လုံးကနေဝိုင်းပြီးတော့ဒါရန်ကုန်လိုက်စားရေးအစိုးရအဖွဲ့ကလည်းဟိုဒါကိုစပြီးကြိုးစားတဲ့အတွက်အဲ့ဒီဟာကိုမြန်မာပြည်ကမဟာစဉံပွဲတော်ကိုကမ္ဘာအမွေနဲ့စီရင်တင်သွင်းရေးဆက်လျင်းပြီးတော့သူတို့ကိုယ်တိုင်မတ်လ2023ခုနှစ်မတ်လကလုံခဲ့တစ်နှစ်ကျော်ကစပြီးတော့ကျိုးပန်းခဲ့ကြတာတဲ့ဆိုတော့သူတို့ကပါဝင်တခြားလူတွေရှိပါသေးတယ်ထားပါတော့ဗျာเนาะအဲ့တော့ကျွန်တော်တို့ကတခုချင်းလိုက်တင်နေတာရှိတယ်မြမရွေးတနခါကိုလည်းစင်းတွင်သွင်းမှုဥစ္စာကြီးကျန်သေးတယ်ဗျာဒါတွေကကျွန်တော်ဆက်မပြောသေးဘူးဗောနောက်တစ်ချက်ကလည်းနည်းနည်းကျန်သေးတယ်အဲ့ကြောင့်ဒီကျွန်တော်တို့အဲ့လိုမျိုးဝိုင်းဝန်းစူးစမ်းပေးကြတဲ့လူတွေရှိတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံမှာဒီလိုလူတွေလည်းအများကြီးရှိပါတယ်သူတို့ကလည်းကျေးဇူးတင်ပါတယ်တကယ်လည်းချီးကျူးပါတယ်ကျွန်တော်လည်းအဲ့ဒီအကြောင်းအရာကိုသူတို့အဲ့လိုတင်သွင်းခဲ့တဲ့အကြောင်းအရာကိုကျွန်တော်သိတာကတစ်နှစ်ကျော်ပြီကျွန်တော်သိတာတစ်နှစ်ကျော်ပြီတချို့ကပြောရင်ရည်လိမ့်မယ်ဟာဒီကောင်ကွာမင်းဟိုချက်ပြီးအာနဲ့ပြောတယ်မဟုတ်ဘူးကျွန်တော်တိတာတနေ့ကြော်ပြီအဲ့ဒီအကြောင်းအရာကိုကျွန်တော်ကို information ပေးထားတာလွန်ခဲ့တဲ့တနေ့ကြော်ကလေးကပေးထားပြီ information ကျွန်တော်အဲ့ information ကိုဘာလို့မပြောသေးလဲခုမှ list မပါဘူးပြီးသွားပြောရင်ပြောတာပဲဖတ်တယ်အဲ့တော့ list ပါသွားပြီမို့လို့ကျွန်တော်ဒီပါဒီလူတွေလောက်ခဲ့ကြတယ်ဆိုတော့ကျွန်တော် list နဲ့အခုပြောပြတာဆိုတော့တနေ့ကြော်ပြီတချို့သတင်းသမားတွေကတချို့ဘယ်လောက်ထိလျှော့ရလဲမင်းအဲ့ဒါလောက်ထိနှစ်နဲ့ချီပြီးတော့တင်းရထိမ့်သိမ့်ရတာရှိတယ်ဒီအကြောင်းအရာနောက်ဘယ်နှခုနှစ်ကြာမှပြောပါဆိုရင်အဲ့ဒီစောက်ရတယ်နော်နိုင်ငံဖြည့်ရေးကိစ္စမဟုတ်ဘူးဆိုရင်ပေါ့ဗျာရှင်းပြရင်တော့ဟိုနားမှာဒီအောင်အမှုဘုံကျဲတော်မယ်အဲ့နေရာကြီးကိုမင်းမပြောနဲ့နောက်တစ်ချက်ကြပါပြောဆိုတော့မရတော့ဘူးလीအဲ့ဒါကြတော့ပြောမှာပေါ့မတူးဘူးပေါ့ဗျာအချောင်းရပါဒါပေမဲ့ဒီလိုမျိုးဟာတွေကလုံးဝလောက်ဝလုထိုင်လောက်ဝလုထားရတယ်ဒါပဲကျွန်တော်တို့ကအဲ့လိုမျိုးတင်းသွားဆိုအဲ့လိုနေရအဲ့တော့အဲ့လိုပဲကျွန်တော်တော့ပြောအခုဘာပဲပြောအခုတော့ကျွန်တော်ပြောနိုင်ပြီပေါ့ဗျာဟိုဝမ်းတာဝါတာကျွန်တော်ဟာဝမ်းတာစရာပဲပေါ့တကယ်ပါအဲ့တော့ဒီလူတွေလည်းကျွန်တော်ဂုံပြူပါတယ်ဒီနေရာနဲ့ဂုံပြူပါတယ်အဲ့လူတွေထဲမှာတချို့တွေကျွန်တော်ဟိုကျွန်တော်ဝေဖန်ထားတဲ့လူတွေပါတာပဲဒါပေမဲ့ကျွန်တော်ဂုံပြူစရာရှိတဲ့ကိစ္စကိုဂုံပြူတယ်ချီချူးရရှိတယ်ချီချူးတယ်ဝေဖန်တာရှိတာကိုလည်းဝေဖန်မှုဝင်မလေးဘူးဒါပဲကျွန်တော်အဲ့တော့ချီချူးပါတယ်ဒီလူတွေလည်းဘာပြောသူတို့တွေရဲ့စူးစမ်းအထောက်အမှုတွေသူတို့တွေရဲ့ဒီလိုမျိုးဝိုင်းဝန်းပြီးတော့ဟိုတိုင်းပြည်ရဲ့အမွေအနှစ်တစ်ခုက
ကဘာမှာအတိမပြုနိုင်အောင်တင်တာကိစ္စသူတို့ရဲ့စိတ်ပါလက်ပါအားထုတ်ကြိုးစားမှုတွေကဒီနေ့ရလဒ်တခုရသွားစေခဲ့တဲ့အတွက်ဒီလူတွေချီးကျူးပါတယ်ဂုဏ်ပြုပါတယ်ကျေးဇူးတင်ပါတယ်လို့ပဲကျွန်တော်ကတော့မြန်မာနိုင်ငံသားတွေအားလုံးကိုစားပြောပါတယ်ဗျာဒါတခုနော်ဆိုတော့ကဲအဲ့တော့ UNESCO ကိစ္စပြီးသွားပြီဆိုတော့တောင်ကြီးဒဇောင်တိုင်းနဲ့အေးတရာကိစ္စပြောကြတာပေါ့နော်တောင်ကြီးဒဇောင်တိုင်းနဲ့အေးတရာကိစ္စဆိုတာအချားမဟုတ်ဘူးနော်တောင်ကြီးဒဇောင်တိုင်းကဒီကနေ့တကယ်ဆိုရင်ဒီနေ့9ရက်နေ့မှာစရမယ်ပွဲလို့ပဲပြောမှာပေါ့နော်တကယ်တော့တောင်ကြီးဇောင်တိုင်းရဲ့တကယ်သတ်မှတ်ရက်ကတော့ဖွင့်ပွဲစာဖွင့်ပွဲက9ရက်နေ့ဟုတ်တယ်နော်ဒီနေ့9ရက်ပါနော်မှာဆိုလို့ကိုကတော့မှာမှာရက်တွေတော့မှာကောင်းတော့လို့တော့9ရက်နေ့နော်ဒီနေ့9ရက်နေ့မှာတကယ်ဆိုစရမှာဒီညစရမှာဒါပေမဲ့ဒီညမစပြစ်ပါဘူးမစပြစ်ပဲနဲ့ဘယ်နေ့ကိုလဲဆိုတော့မနက်ပြန်တပတ်ခါကိုရွှေ့လိုက်ပါတယ်17ရက်နေ့ကိုရွှေ့ပါတယ်တောင်ကြီးဇောင်တိုင်းတောင်ကြီးဇောင်တိုင်းမိဖို့မြန်ပွဲတော်ဆိုတာကျွန်တော်သွားပြီးတော့ကိုယ်တိုင်နဲ့သွားခဲ့ပြီနော်နောက်ဆုံးကျွန်တော်သွားခဲ့တာနောက်ဆုံးသွားခဲ့တာ2019ကနော်အဲ့ပါပြောနေတာဟောဘူးအဲ့ပါပြောစားအေးလုံးလို့မခံနိုင်တော့လို့အိပ်ပြောသွားတာစောင့်တာညနှစ်နာရီသုံးနာရီထိပြကျွန်တော်ဘယ်သူမှမပြန်ကြဘူးကိုယ်ကလည်းမခံနိုင်တော့အဲ့ဒါအေးလုံးတော့အဲ့မှာကိုယ်ကိုယ်လေးရှိတဲ့မြေပေါ်မှာကိုယ်အိပ်တာအာခင်ဗျအဲ့တောင်ကြီးဇောင်တိုင်းဆိုတာတကယ်ကိုစီတာပုံမှန်ဆိုတကားစီတယ်ဟိုလာပြပုံမှန်ဆိုစီတာမှကြိတ်ကြိတ်တိုးနေတာခင်ဗျားလည်းဘယ်မှသွားလို့မရအောင်ကြိတ်ကြိတ်တိုးတာအဲ့လောက်ထိပြောစရာကောင်းခဲ့တယ်ဘွဲတော်ကြီးအခုတော့အဲ့ဘွဲတော်ကြီးပြန်ပြီးလုံးတဲ့ခါမှဒီ9ရက်နေ့ပေါ့နော်ဖွင့်ပွဲလုပ်မယ့်ဟာမှာအခု17ရက်နေ့ကိုရွှေ့လိုက်ရတယ်ရွှေ့လိုက်တယ်စဖွင့်တယ်17ရက်နေ့အဲ့တော့ကိုရရနေမှာပြိုင်ပွဲဝင်ကြမယ့်အဖွဲ့တွေက17ရက်နေ့ကိုပြောင်းအဲ့လိုပဲရက်ရွှေ့လိုက်တယ်ပေါ့နော်အဲ့တော့ပြောင်းလိုက်တယ်ဆိုတော့ဒီလိုပြောင်းရရင်အကြောင်းအရာဘာကြောင့်လဲဆိုတော့မေကွန်းနေတချို့မှာရှိကြတယ်ပေါ့နော်ဆိုတော့ယာတိဥတုအခြေအနေကြောင့်ပြောင်းပါတယ်တဲ့ယာတိဥတုအခြေအနေကြောင့်ပြောင်းပါတယ်တဲ့ဆိုတော့မှန်ပါတယ်ဒီရပါယာတိဥတုကတည်ရတယ်ကျွန်တော်တို့နိုင်ငံယာတိဥတုကလည်းအခုမှဟိုမိုးရွှေကအခုထိမကုန်သေးတဲ့သဘောဖြစ်နေတယ်အခုစစ်သားကြီးအခုထိမိုးရွှေမကုန်သေးဘူးဖြစ်နေတယ်အခုပဲကိုကနိုဝင်ဘာလရောက်နေမိုးကချတော့ဆိုတော့တည်တဲ့အတိုင်းပေါ့နော်အဲ့လိုဆိုတော့ဘာပဲပြောရာသီဥတုခေါင်းစဉ်ကတော့တကယ်မှန်ပါတယ်ရာသီဥတုကတကယ်လဲတောင်ကြီးရဲ့ကောင်းကင်ကตายရချင်းမှလည်းตายရအောင်ပါဘောဗျာနော်ဆိုတော့ကျွန်တော်တောင်ကြီးကိုဒီနေ့တော့မရောက်နိုင်တော့ဘူးမရောက်နိုင်တဲ့အတွက်ဒီနေ့တော့မရောက်တဲ့အတွက်ကျွန်တော်မသိလိုက်ဘူးဒီရာသီဥတုချင်းတွေကတော့တော့လဲตายရဖို့မလွယ်ဘူးထင်တယ်ဒါကြောင့်မို့လို့ပါနောက်တစ်ခုကတောင်ကြီးအဲ့ဒီပွဲတော်ကိုဖျက်လို့ဖျက်စီးလုံးမဲ့သူတွေရှိပါသလားဆိုတော့မေကွန်ကျွန်တော်မှရှိလာတယ်ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ရက်ပိုင်းကအေးตายရမှာဖြစ်သွားတယ်ဖြစ်စဉ်၄ကသတိပြုစရာဖြစ်သွားတာအေးตายရမှာဖြစ်သွားတာပြီးခဲ့တဲ့ရက်ပိုင်းကနိုဝင်ဘာ၄ရက်လောက်ကပေါ့နော်နော်ဗာလေးရက်လောက်ကဖြစ်သွားတာအဲ့ဒါကဘာလဲဆိုတော့တောင်ကြီးမှာရှိတဲ့အေးတာယာတောင်ကြီးပေါ့နော်အေးတာယာစက်မှုစုံအေးတာယာဆိုတောင်ကြီးနေအေးတာယာဒီလူကက်ရဲလေးဘာမှဝေးတာမဟုတ်ဘူးစက်မှုစုံရက်ွက်73လမ်းမ20အဲ့ဒီမှာရှိတဲ့နော်ပြောင်းအချောက်ခံစက်ယုံတယုံလို့ပြောတယ်စက်ယုံတယုံပေါ့ဗျာမြည်စီယာမမဆိုလို့စက်ယုံတယုံကိုတရင်အတိကျရလို့ဆိုပြီးတော့လုံညိုးချက်ဖို့ဝင်ရရုတ်ရဝင်ချလာတယ်ဝင်လဲပြီးတော့ကြည့်လိုက်တဲ့ခါမှာအဲ့မှာလက်နက်တွေတွေ့တယ်ဆယ်ဝင်မှာလက်နေတွေ့တယ်ပြောင်းအချောက်ခံဆယ်ဝင်မှာလက်နေတွေအားကြီးတွေ့တယ်မော်ချီကိုပို့ဖို့ဆိုပြီးသတင်းထွက်တယ်မော်ချီကိုပို့မှာလက်ပို့ဖို့ဆိုပြီးတော့လက်နေတွေမိတယ်အဲ့တော့သတင်းပေးကြသတင်းပေးအတိအကျတွေဝင်ပေးလိုက်တော့ဝင်ပြီးတော့ဖမ်းလိုက်တယ်လို့ပြောရတယ်အဲ့တော့အဲ့လိုမိပြီးတဲ့နောက်ကစပြီးတော့လက်နေတွေမိပြီးတဲ့နောက်မှာအများကြီးမိပြီးတဲ့နောက်ကစပြီးတော့အေးအေးတာရမှာလောကလုံးကြီးတင်းကျပ်လိုက်ပြီတင်းကျပ်ပြီးတော့တို့သတင်းတွေကင်းထောက်တာတွေလုပ်တယ်လို့ကြားတယ်တင်းကျပ်တဲ့ဆိုလို့ခင်ဗျားတို့စိတ်ထဲမှာရှိသမျှဂိတ်တွေတားဆင်းတယ်လို့ပြောမနေနဲ့အဲ့ဒါပြောရမှာမဟုတ်တင်းကျပ်တဲ့ဆိုတာလုံးကြီးတက်ဖို့ဝင်နေရနည်းနည်းကောစိလိုက်ပြီပေါ့ဗျာဒီခွန်းဆက်တွေခွန်းဆက်တွေလိုက်ပြီပေါ့လိုက်တော့ဘာပဲပြောသူတို့ဒီလုံချုံရေးတင်းကျပ်အာလုံချုံရေးအားထက်ရတဲ့ကိစ္စဖြစ်လာဘာလို့ဆိုတော့အေးတာကမှလက်နဲ့တင်မိတာခင်ဗျားဒီနိုဝင်ဘာထဲမှာ၄ရက်နေမှမိတာဟိုမှာလုံမကြသိမကြခင်မှာဟိုမှာတောင်ကြီးကဒေါင်းပွဲတော့ရှိတယ်ပြောမရဘူးအဲ့ထက်မှာသွားပြီးတော့ခင်ဗျားဘုံသွားခွဲတာတို့နော်ရှော့လိုက်တို့လှမ်းပြစ်ပလိုက်တာတို့ဘယ်နဲ့လုံလဲအဲ့ဒါဆိုခင်ဗျားသိစိတ်ချရမှုဒီတဘုံဆိုတဲ့မျိုးကခင်ဗျားလူလိုနားလဲတာတွေမဟုတ်ဘူးတဘုံဆိုတဲ့မျိုးကလူလိုလည်းနားမလဲဘူးရိုးရရင်ချင်းမှုဒလိမွေးနဲ့နားလည်းမလဲဘူးဒီအောင်တွေကရှေ့ပါတယ်မိုင်းရန်ရန်ကားရရင်ကျင်းတာဒီအောင်တွေကတဖက်လူတွေစိတ်ဆင်းရဲတဖက်လူတွေပျော်နေတာကိုမြင်ပြီးသူတို့မှာဟိုမြစ်ဆက်ရစိတ်တွေမွားပွားပြီးတော့တောကတွေများနေတာများနေတဲ့ခါကျတော့ငါမပြောရရင်မင်းတို့လည်းမပြောရအောင်กว่าဆိုတော့အဲ့လိုမျိုးအောက်တန်းစားစိတ်ရှိတော့တပုံဆိုတဲ့မျိုးကခင်ဗျာပြောမရဘူးဘုံခွဲခွဲမခွဲချောက်ရလို့ပြင်ပြင်ဖြစ်မှာဇိုးတဲ့ခါကျတော့လုံချိုးတဖို့ပိုက်စိတ်တိုက်ရတာအတော်ကိုပိုက်စိတ်တိုက်ရတာပိုက်စိတ်တိုက်တော့ရှင်းပြောရရင်ပိုက်စိတ်တိုက်တော့အဲ့မှာအခုပွင့်လို့ပြောရင်တော့ဟိုတန်တရားဖြစ်စရာတွေများများသူတို့ရှိပုံရတယ်ဗျရှိပုံရအဲ့တော့အေးတာရမှာအဲ့လိုလက်နက်တွေအများပြမိတဲ့ကိစ္စကခင်ဗျာစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ဒီဟာကိုယူရပြီးမှလုံးဖို့လာတာလားဒါမှမဟုတ်တခြားနေရာတည်မာလားဆိုတော့မေးကုန်ဘာလို့တောင်ကြီးတို့အေးတာတို့ဆိုတာခင်ဗျာစဉ်းစားကြည့်ဗျာဒါလောက်တင်းကြီးအေးချမ်းနဲ့တောင်ကြီးတို့တင်းကြီးအေးချမ်းနဲ့တကယ်ကိုဘာဖြစ်တဲ့အေးတာရာတို့ဆိုပါဆိုအေးချမ်းနဲ့အေးချမ်းနဲ့နေရာတွေအေးအထဲကိုခုနစက်ယုံတဲ့ဟိုပါရောက်အောင်လက်နက်တွေတဲတယ်ဆိုတာခင်ဗျာနောက်ွယ်မှာအကောင့်ကြီးကြီးတွေပါဝင်ပတ်သက်နေသလားလုပ်ငန်းရှင်တွေအချို့တွေပတ်သက်နေသလားဆိုတော့မေးကုန်နေရှိလာတယ်အဲ့တော့ဒါတွေကအစိုးရတိုင်ပိုင်းလုံချိုးတက်ဖို့ဝင်နေတယ်ဖိအားပေးပြီးတော့လိုက်ရမယ့်ကိစ္စဖြစ်လာမဖြစ်လားဆိုတော့ခင်ဗျားတို့ပဲကောစဉ်းစားကြည့်ပြီးတော့ဟိုကျွန်တော်ဆိုရင်ဗျာခင်ဗျာတိတ်ဘယ်လိုခေါ်မလဲတိတ်မကြသိခင်နှစ်များအတွင်းကဟိုက်
့အဲ့ဒီမှာပို့ဒေတာသွားတာပို့ဒေတာသွားရင်ခင်ဗျအဲ့ဒီတောင်ကြီးဖျားရတယ်ဧတာဖျားရတယ်လीနော်အဲ့ဒါသွားတာအင်းလေးကိုသွားတာကျွန်တော်သွားခဲ့တာရှိတာပဲနော်အင်းလေးပွဲတော်တွေပဲသွားခဲ့တာရှိတာဆိုတော့ဧတာရဆိုတာကျွန်တော်အဲ့လိုသွားတဲ့အချိန်မှာဧတာရဆိုတာတကယ်ဘုရားကဘုရားစီစီကားတရားရှိတယ်ဒါပေမဲ့ဒီ PDF စိတ်ဝင်မှုရှိပါသလားဆိုရှိတယ်လို့လည်းကျွန်တော်ကြားပြီးသားတောင်ကြီးထဲမှာလည်းစိတ်ဝင်တာရှိတယ်အမ်ဒီဘာခေါ်လဲအင်းလေးဘက်ကစိတ်ဝင်တာရှိတယ်အင်းလေးဘက်ဆိုဒေတာကန် PDF ဒီနဲ့ဝါးရင်းနဲ့ပေါင်းပြီးတော့ရှိတာမိုးပြဲနဲ့ချိတ်ဆက်သွားတာရှိတယ်အင်းလေးကန်နဲ့မိုးပြဲနဲ့ချိတ်ဆက်နေရှိတော့အကုန်ချိတ်ဆက်နေရှိတော့ပြောမရဘူးဒါတော့ကျွန်တော်အင်းလေးတွေကိုခင်ဗျားကကားလန်ကားနဲ့ပတ်ပြီးမောင်းဝါးသွားတာတွေလုပ်တယ်ကျွန်တော်တို့နော်အဲ့လိုရှိတယ်သွားခဲ့တာရှိတယ်အဲ့တော့ဟိုသွားလို့ရတယ်ဆိုပေမဲ့အခုလိုမျိုးလက်နက်တွေအများပြားခင်ဗျားချောင်းနေရကြီးကြောက်စရာကြီးတော်တော်များတယ်လို့ပြောတယ်တော်တော်များတယ်ကိန်းကနောင်းကိုခုချိန်ထိအတိအကျမသိရဘူးဘလောက်များလဲဆိုတော့ကျွန်တော်တို့မသိရဘူးဘာလို့ဆိုတော့မသိနိုင်တဲ့ကိစ္စဖြစ်သွားတာဒီမသိကိန်းပေါ့ဗျာဒါမသိကိန်းလို့မှတ်လိုက်ပေါ့တိုးတော့လက်နက်တွေအများပြားမိတယ်တဲ့မိတဲ့ခါကျတော့အဲ့အရင်ဆက်ဆက်ပြီးတော့တခြားဆက်ယုံတွေတခြားနေရာတွေအကုန်လုံးတိုက်စိတ်တိုက်တွေလိုက်တော့တာပေါ့အေးသားရဲပတ်စိတ်တွေလဲအိနာပတ်လဲရွာတွေလိုက်တာဖြစ်တော့မတော်တဆအဲ့ဒီဖွဲ့စည်းတွေအဲ့ဒီလူမျိုးရှိတဲ့လက်နက်တွေနဲ့အဲ့ဒီမှာရှိတဲ့ UG ပေါ့ဗျာ PDF တွေ UG တွေဒီ UG တွေအဲ့အနေနဲ့မတော်တဆခုနတောင်ကြီးကိုသွားလှုပ်ခဲ့ဒါတော်နိုင်ပွဲကိုသွားနှောက်ရက်ခဲ့သူတို့ကနာမည်ကောင်းယူဖို့ကြိုးစားတယ်လीတောင်နိုင်ပွဲတော့ပြတ်သွားပြီလို့မပြတ်ပြတ်အောင်ဖြတ်တယ်လို့ဆိုတာမျိုးမလုပ်ဘူးလို့မပြောနိုင်ဘူးဗျာတပုံကတပုံစိတ်ပဲတွေးတာလူလိုလူတွေရမှာပေါ့အဲ့တော့ပြောမရဘူးပေါ့နော်ဒါပေမဲ့အခုလိုပြောလို့ခင်ဗျာဒီချင်းအခုတောင်ကြီးကိုသွားကြမဲ့ဟိုလူတွေစိုးရိမ်မှုတွေရှိဖို့မလိုတော့ပါဘူး။ဘာကြောင့်ဆိုတော့ခင်ဗျာဂွင်းစားတစ်ခုဂွင်းစားဟိုလက်နက်မိတဲ့ဂွင်းစားတစ်ခုရပြီဆိုတာနဲ့ပိုက်စစ်တွေရှင်းပြီဖြစ်တဲ့အတွက်ခင်ဗျာ17ရက်နေ့ဆိုရင်တော့လုံးဝကျွန်တော်ထင်တယ် safe ဖြစ်ပြီလို့ပြောလို့ရတယ်။ဘာမှခေါင်းနဲ့ကြိုက်စရာမလိုဘူးလို့ကျွန်တော်မြင်တယ်။ခေါင်းကြိုက်စရာမလိုတော့ဘူး။ safe ဖြစ်မယ်လို့ပြောလို့ရတယ်။အဲ့တော့တောင်ကြီးတို့အေးသားတို့မှာခြေဆိုင်နေတဲ့ဒေသမှာရှိနေတဲ့လုပ်ငန်းရှင်တွေအဲ့ဒီနာမှာစက်ရုံလုပ်ရုံဖွင့်တဲ့သူတွေကုမ္ပဏီဖွင့်တဲ့သူတွေအဲ့ဒီလူတွေအနေနဲ့ခဲရိုအနေနဲ့PDF တွေကိုတခိုးတရိုးကန်းလို့လုပ်ထားတော့ခင်ဗျားတို့ကိုယ်ဆိုင်ခင်ဗျားတို့တွေဆင်ញင်ကြဖို့လို့လုပ်ယူထင်တာပဲဒီချိန်မှာတော့ဟိုလုံခြုံရေးအဖွဲ့တွေလိုက်လို့ဘယ်လောက်တော့ဘသူတွေဘယ်လုပ်ငန်းရှင်တွေဘသူတွေများပါကုန်ပြီလို့ဘယ်လောက်တော့ဆွဲစီခံနိုင်ရမလဲတော့ကျွန်တော်မသိဘူးဒါတော့ကျွန်တော်လည်းမသိနိုင်သေးတဲ့ကိစ္စမသိတာပဲကောင်းတယ်နော်အဲ့တော့ဒါလေးကတော်တော်လေးမဖြစ်မနေထည့်ပြောကိစ္စမှမပြောတာပါအဲ့တော့တောင်ကြီးတောင်နိုင်ကိုတော့တကယ်ကိုဗျာရှမ်းတိုင်းသားတွေရဲ့တကယ်ကိုရိုးရာကြီးဗျာဒီရိုးရာကြီးကိုဖျက်လို့ဖျက်စီလုပ်တယ်ဖျက်လို့ဖျက်စီလုပ်တဲ့ကောင်မှတမရဘူးရှမ်းတိုင်းသားတွေကစန့်ကျင်ကောက်ကွက်ဖို့ကြိုးစားကြဖို့လိုတယ်ဒါရှင်းပြရင်တော့မဟုတ်ဘူးလို့လည်းပြောလို့မရဆိုဟုတ်တယ်လည်းပြောလို့မရဘူးကံဒီမှာတောင်ကြီးနဲ့အနီးဆုံးအေးသားမှာလက်နဲ့တွေမိတာအေးသားရဲ့တောင်ကြီးဆိုတာခင်ဗျားတခဏလေးကိုဘာမှမကြောက်ဘူးလေထက်သွားခင်ဗျားတို့ရောက်တောင်ကြီးရှမ်းပြည်တောင်ကြီးသားတွေသိပါတယ်ဗျာနော်အဲ့တော့ဟိုပြောမရဘူးပေါ့ကျွန်တော်စိတ်ပူတာအဲ့ဒါကိုစိတ်ပူပါဒါပေမဲ့လုံခြုံရေးရတော့လုံခြုံရေးအဖွဲ့ပြန်မှန်ခင်ဗျားတို့ပျော်နိုင်ဖို့အတွက်လုံခြုံရေးအဖွဲ့ပြန်မှန်အလုပ်လုပ်ပြီးပြီလို့ကျွန်တော်ကောက်ချက်ချပါတယ်နော်ဒါလေးကတော့ကြုံလို့ပြပြတာပါဒါလေးလို့ပြောလို့တခုတော့ရှိရနော်တောင်ကြီးတဆောင်တိုင်းကြီးရာအေးသားရမှာလက်နဲ့တွေ့လို့ပါအဲ့လိုကြီးရှောက်ပြီးဆောက်ဆွတ်ဆက်ပြီးဆွဲမနေကြနဲ့ဘူးမဆိုင်တော့မဆိုင်တာတွေလည်းဖြစ်နိုင်သလိုဆိုင်တာလည်းဖြစ်နိုင်တယ်ဒါတွေကကျွန်တော်တို့သတင်းသမားတွေကတော့လိုက်ပြီးတော့ကြည့်ရတာပေါ့ဒါကဒီလိုတွေ့တယ်ဓမ္မကဒါရှိတယ်ဒါဘာတွေလဲပေါ့ပို့တာမော်ချီးပို့မယ်လို့ပြောပြီးမဲ့ဒါဘာတွေလဲဆိုတော့ကျွန်တော်တို့ကလည်းစဉ်းစားရတာရှိတယ်ဟိုဟိုအမြင်ကြဲကြဲကြည့်ရတာပေါ့နော်အဲ့လိုကြည့်ပြီးတော့သုံးသပ်ရတာပါသိပြီးတော့ဒီတဆောင်တိုင်းတခုလို့ဟိုစိုးရိမ်ဝယ်ဖြစ်အောင်ပြောတာမဟုတ်ပါဘူးစိုးရိမ်ကမလိုတော့ဘူးဆိုတော့တေချာသွားပြီလို့ထပ်တောင်းပြောလို့ရသေးတယ်ဒါကြောင့်ပိုတော့စိတ်ချသွားပြီလို့ပြောလို့ရတယ်နော်မသိတာမသိမမိတာမမိရင်စိတ်မရဘူးအခုမိပြီသိပြီဖြစ်တဲ့အတွက်စိတ်ချတယ်လို့ကျွန်တော်ပြောလို့ရတာဒါပါပဲနော်နောက်တစ်ခုကကျွန်တော်တို့ဒီစမ်းကြောင်းမှာဖြစ်သွားတဲ့ဖြစ်စဉ်လေးတခုလေကျွန်တော်တို့ပြောရမယ်စမ်းကြောင်းမှာငွေလဲကောင်တာတခုကိုခင်ဗျားတို့အဲ့တဲ့ရင်တော့တီးပြီးသွားတော့ပြီစမ်းကြောင်းမှာငွေလဲကောင်တာတခုကိုနော်ဟိုကနေပြီးတော့လူတယောက်ကနေဝင်ချလာတယ်ဝင်လာပြီးတော့မနေ့ကဖြစ်သွားတာပေါ့နော်ဓာတ်နဲ့ထိုးသွားတဲ့ကိစ္စပေါ့နော်အဲ့ဒါလေးဓမ္မတိုက်တဲ့ကိစ္စဒါလေးစပြောပါမယ်ဆိုတော့မနေ့ကစမ်းကြောင်းမြို့နေမြေကြီးကုန်းတောင်ရွက်ကွက်ဘာကရလဲအမှတ်955 C မြင်းကြီးတက်အဲ့ဒီမှာရှိတဲ့အေးမြတ်တီတာဆိုတဲ့စတိုးဆိုင်နဲ့ငွေလဲကောင်တာအဲ့ဒီကောင်တာမှာနော်မနေ့ကညနေပိုင်းလောက်က3နာရီခွဲ4နာရီလောက်ကပေါ့3နာရီခွဲကျော်လောက်ကနော်အဲ့လောက်ကနော်လူတယောက်ကရောက်လာတယ်မြို့သားတို့ကအဲ့မြို့သားတို့ကအသက်50လောက်မြို့သားတို့ရောက်လာတယ်ရောက်လာပြီးတော့သူကဘန်ကောက်မှာဆေးသားကူဖို့တဲ့ဆိုပြီးတော့သူကထိုင်းဘတ်နဲ့ဒေါ်လာလဲကျင်တယ်ဆိုပြီးတော့သူကပြောတယ်เนาะလဲကျင်တယ်လို့ပြောပြီးတော့ဆိုင်ထဲမှာဒါပေမဲ့သူ့ရဲ့လူလာမှာသူ့လူလာမို့လို့သူကမှထိုင်းဆောင်နေပဲဆိုပြီးတော့ပြောတယ်ပြောတော့ဟိုကလည်းအေးဆေးဘောဆိုထိုင်းကြည့်နေပြီးလဲပြီးတော့သိမကြဘူးထပြီးတော့မိနစ်30လောက်လောက်ကြာကြာထပြီးတော့ကိုကသူဓာတ်နဲ့အဲ့ဆိုင်ရတော်မျိုးဆိုင်ရှင်ပေါ့ဆိုင်ရှင်လို့ပြောမန်နေဂျာပေါ့တော်ဝင်အတော်အေးဝင်ပေါ့အဲ့ဆိုအမျိုးသမီးကိုလဲမျိုးဓာတ်နဲ့ထောက်လိုက်ပြီးတော့ဓမ္မတိုက်တာပေါ့သူဓမ္မတိုက်တိုက်ကိုအဲ့မှာဓမ္မတိုက်တဲ့အချိန်မှာဖြစ်တဲ့ဖြစ်စဉ်ကဘယ်လိုဖြစ်လဲဆိုတော့အဲ့ဆိုင်ထဲမှာရှိတဲ့နောက်ထပ်အမျိုးသမီးတယောက်ကနေပြီးတော့အဲ့ဓမ္မတိုက်တဲ့အဲ့လူအလစ်မှာဝင်လုံးတာဝင်လဲလုံးလဲလုံးတော့အဖိုးကြီးကအဲ့အသက်50လောက်ရှိအဲ့ပုဂ္ဂိုလ်ကဝင်လဲလုံးလဲလုံးတဲ့လူကိုပြန်ပြီးဓာတ်နဲ့တော့ထဲရတယ်။ဘိုက်ဒီလူဘိုက်ကိုဓာတ်နဲ့ထိသွားတယ်။ဘိုက်ကိုထိသွားဘိုက်ကိုခွဲရတယ်ဆိုဖြစ်သွားတယ်။ဘိုက်ကိုခွဲရတယ်ဆိုဖြစ်သွားပြီးတော့ဟိုပြောတာတော့နော်ကြားတာတော့ဟိုဘိုက်တည်းကဥပါထွက်တယ်လို့ကြားတယ်။ဒါပေမဲ့ထားပါတော့ကျွန်တော်ဒါကိုမမြင်ရတော့ပြောခဲ့တယ်။ဒါပေမဲ့ဥပါထွက်တယ်လို့ပြောတယ်။အဲ့တော့အဲ့လောက်ဖြစ်သွားတယ်တဲ့တယောက်က
ဒါပေမဲ့အဲ့မှာဒေါ်အေးဝင်းဆိုအမျိုးသမီးကတော့ဒါနဲ့ဒီရင်ညွန့်ဒီလိုနှလုံးတက်တယ်ပေါ့နှလုံးတက်တယ်ပေါ့နော်ဒီမှာတဲ့ကိုထိုးထည့်လိုက်လို့ဒီွားတယ်ကျွန်တော်နှလုံးနှစ်ခုရှိလို့ဒီမှာတော်ဒီဘက်တစ်လုံးနှလုံးညောက်တာပါတစ်လုံးပဲရှိပါတယ်အမုံနှလုံးတစ်ခုပဲရှိပါတယ်ပေါ့လား sorry ရောကုန်ပြီဆောနော်ဒီမှာတဲ့ထိုးလိုက်တယ်ထိုးလိုက်ပြီးတော့အဲ့အမျိုးသမီးဆုံးသွားတယ်အဲ့ဒေါ်အေးဝင်းဆိုတဲ့အမျိုးသမီးကဆုံးသွားတယ်ဆုံးသွားတော့သူကကိုလူကဓာတ်နဲ့ဝှေ့ရမ်းပြီးတော့ဓမြတိုက်ပြီးတော့ဝှေ့ပြီးတော့အပြင်ကိုဓာတ်နဲ့ကင်ပြီးတော့သူကဝှေ့ရမ်းပြီးတော့တတိရှိတော်ကိုလိုက်ခဲ့ပါညာပေါ့ဘာသူမှလည်းမလိုက်ရအောင်ကြောက်ကြည့်နေတော့ကဘယ်တတိရှိတော်လိုက်ခဲ့ပါညာပြောပြီးတော့အဲ့လစ်ပြီးထွက်နော်ထားလာမျိုးထွက်ပြေးသွားတယ်တဲ့ထွက်ပြေးသွားတော့အဲ့မှာဒေါ်အေးဝင်းကတော့ဆုံးသွားပါတယ်နောက်ထပ်စိုင်ဝင်နိုင်မြို့သူကြီးဘိုက်ကိုထိုးသွင်းတန်ရည်နဲ့တန်ရတယ်ကံကောင်းတော့ချုပ်လို့ရတယ်မသေးဘူးတော့ယူဆပါတယ်နော်အခုရှိတော့သူဆုံးပါတယ်တနေ့မကြသေးတယ်ဟောပြောပါဒါပေမဲ့အဲ့ဒီမျိုးသားကထူကြတာကသူပါလာတဲ့အိတ်ကတော့ကြံခဲ့တယ်အဲ့ဒီအိတ်ထဲမှာနိုင်ငံသားစီစီကပြားတစ်ခုပါတယ်ဓာတ်စီပလင်းနှလုံးပါတယ်တယ်လီဖုန်းတစ်လုံးနဲ့တသားတိုင်တစ်ခုတွေ့ရတယ်အဲ့ဒီလူကတယုတ်တဲ့ကဲတယုတ်တဲ့အဲ့ဒီလူကတယုတ်တဲ့နော်တယုတ်တဲ့တယုတ်လို့ပြောတယ်တယုတ်တယောက်လို့အားလုံးကသုံးသပ်နေကြတယ်ဒီလူရဲ့ဟိုကိုကြည့်ပြီးတော့တယုတ်တဲ့ဆိုတော့သူ့ကိုဖမ်းဆီးရမယ့်စုံစမ်းမှုတွေလုပ်နေတယ်တဲ့ပြောရရင်တော့အဲ့ဒီလူကအဲ့ဒီလူဖမ်းဆီးရမယ့်တွေလိုက်နေစုံစမ်းမှုတွေမျိုးစုံလုပ်တဲ့အခါမှာဒီလူကတိုက်ကြီးဘက်ကလူလည်းပြောတယ်တိုက်ကြီးဘက်ကလူလည်းပြောတယ်သူကခေသူလည်းမဟုတ်ဘူးပါစံဆင်းရဲနော်ပါဆုပ်ပြတဲ့လူတွေမဟုတ်ဘူးလေ။ဘာအတွက်ထလုံမှမသိရယူကြောင်ကြောင်လားဘာလားဆိုတော့အခုရဲတယ်လေစုံစမ်းကန်တယ်။ဘာဆိုပါစံဆင်းရဲနော်ပါတဲ့လူလားဆိုတော့သူ history ကြည့်တော့လေအဲ့လောက်ကြီးသူ့ရဲ့ဟိုမှတ်ပုံနေလို့ဘာအချက်လက်ကိုကြည့်ပြီးတော့စုံစမ်းမိသလောက်အချက်လက်ကိုကြည့်လိုက်တော့လေဒီလူကငွဲတင်နေလူမဟုတ်ဘူး။ခေသူမဟုတ်ဘူးဗျာ။ထောက်တိုက်ကြီးဘက်ကလူလည်းပြောတယ်။အခုသူ့ကိုပတ်ပြီးရှာနေရတာပေါ့ကားခိတ်ဒီပိုင်းကြောင့်ကိုပတ်ရှာနေမတွေ့သေးဘူးလေဒီနေ့ကိုရနေချင်းမတွေ့သေးဘူးလေ။ဆိုတော့မနေ့ကဘက်ကတော့မသိဘူးအဲ့လိုဖြစ်သွားတယ်ဆိုဟာကြောက်စရာကြီးပေါ့ဒါကြောက်စရာကြီးကိစ္စတစ်ခုပဲတော့ဆိုတော့ကျွန်တော်တို့အခုဒီဘက်ခင်မှာလူတွေအနေနဲ့ကိုယ့်အိမ်မှာကိုယ်နေရတော့ကိုကြောက်နေရတယ်ဘောကအိမ်တကားကိုလုံးလုံးချုံပိတ်နေရမယ်ဘောကရောက်နေမျိုးပြတွေမှာတခုချဖို့တွေလူမိုက်လူရန်ကားတွေကဓာတ်ကင်ပြီးတော့မယန်ရန်ကားနေကြတယ်ကားတွေပေါ်မှာမယန်ရန်ကားတယ်ကားခိတ်တွေမှာမယန်ရန်ကားတယ်ဒီလောက်လူတွေဒုက္ခရောက်နေတဲ့အချိန်မှာသူများဒုက္ခကိုသူများကိုဒုက္ခပေးပြီးကိုယ်ဝမ်းဝါရေးအတွက်လှုပ်ချင်လှုပ်ကြရတဲ့လူတွေကအများကြီးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ပြည်သူလူတွေနဲ့အချင်းချင်းကူညီရိုင်းပေးတဲ့စိတ်လေးတွေမွေးရဖို့လိုတယ်အချင်းချင်းစာနာထောက်ထားမှုရှိကြဖို့လိုတယ်ပြီးတော့ကိုယ်ဒုက္ခရောက်တာမှန်ပါတယ်ဒါပေမဲ့ကိုကတော့အဆင်ပြေသွားသေးတယ်။သူများတော့ဒုက္ခရောက်သေးဆိုတဲ့ပုံစံမျိုးနဲ့နှိမ့်ဆက်အနိုင်ကျင့်ခိုးဆိုးလူနိုင်မယိုင်းရမ်းကားတာမျိုးကတော့မလုပ်သင့်ပါဘူး။လက်ရှိဘဝလည်းမကောင်း၊တန်တရားလည်းမကောင်းပါဘူး။ဒါကြောင့်ခင်ဗျားတို့ဒီမယိုင်းရမ်းကားကြသူများသို့မဟုတ်ဗျာခင်ဗျားတို့ဒီပတ်စံလိုလို့ဓမြတိုက်ကြမယ်ဆိုရင်ပဲဖြစ်ဖြစ်လိုလို့ခိုးကြဝက်ကြလူကြမယ်ဆိုရင်ဖြစ်ဖြစ်တတိထားကြဖို့တော့လိုတယ်ခင်ဗျားတို့လည်းခင်ဗျားတို့လည်းမကောင်းပါဘူး။လောက်ခံရမယ့်လူတွေလည်းမကောင်းပါဘူး။ပြီးခဲ့တဲ့တစ်လောကဆိုရင်ကျွန်တော် TikTok မှာဗီဒီယိုဖိုင်တစ်ခုတွေ့ရတယ်။အမျိုးသမီးတယောက်ကျွန်တော်ထင်တယ်အသက်40ကျော်လောက်ပြီအမျိုးသမီးတယောက်ကပိုက်နိုင်လို့ဆိုပြီးတော့အဲ့ဒီမျိုးသမီးကိုနော်အဲ့ဒီမျိုးသမီးကိုအဲ့ဒီဟိုအရောမှာပဲကျွန်တော်ထင်တယ်လိုင်းသားရဘက်လားကျွန်တော်တို့ဘရင်အောင်ဘက်တည်းလားမသိဘူးအဲ့ဒီမယန်ကိုဘရင်အောင်ဟိုဘက်ချမ်းနေဖြစ်မယ်ကျွန်တော်ထင်တယ်ဒီဘက်ချမ်းနေမဟုတ်ဘူးဟိုဘက်ချမ်းနေဖြစ်မယ်လိုင်းသားရွှေပြည်သားအဲ့ဘက်ချမ်းနေဖြစ်မယ်အင်းစိန်တို့အဲ့ဘက်ချမ်းနေဖြစ်မယ်ကျွန်တော်တို့တခြားတော့ပြလိုက်ဘူးအဲ့ဒီမျိုးသမီးတယောက်ကိုဝိုင်းပြီးတော့ဗီဒီယိုရိုက်ပြီးတော့ဓမြတိုက်သူကပိုက်နိုင်လို့ဆိုပြီးတော့သူ့ကိုဗီဒီယိုရိုက်ပြီးတော့ပြောဘယ်ရလဲနေမှာနေရဆိုသူကလိုင်းသားမှာနေပါလေလို့ပြောတယ်အာဘာဖြစ်တယ်ညာဖြစ်တယ်သူမေးတော့သူ့ကိုသူ့ကိုဗီဒီယိုရိုက်ပြီးတော့အရှက်ခွဲတာပါဗျာကပိုက်တယ်တကယ်လည်းကပိုက်နိုင်တဲ့အမျိုးသမီးပုံစံကြည့်တော့လည်းကပိုက်နိုင်တယ်လို့မထင်ရတဲ့အမျိုးသမီးဝိုင်းပြီးတော့ view ရိုက်တင်နေအဲ့အောင်မှာအဲ့ video အောင်မှာ comment တွေပြေးကြတယ်အာအဲ့လိုယူတော့အရှက်မခွဲသင့်ပါဘူးကပိုက်နိုင်တဲ့လူကပြန်သနာလေးလူကသနာအဲ့လိုလဲထွက်ကုန်တော့ဗျာဇလန်းနေရကပိုက်နေတဲ့သူကသူ့ပြစ်မှုနဲ့သူရှိတယ်သူ့ကိုရဲလက်အပ်ရမယ်ရဲမှာရဲကိုအပ်ပြီးတော့ရဲမှာမူကင်းကြီးဖွင့်လိုက်လောက်ရမယ်ရဲမှုမဖွင့်ပေးရင်တော့တမျိုးပေါ့ဗျာရဲရတယ်ဘယ်လိုလဲကျွန်တော်မသိဘူးအဲ့တော့အဲ့လိုလောက်ရမယ်ဒါပေမဲ့အဲ့လိုမလုပ်ဖက်နဲ့ကိုတော့ video ရိုက်ပြီးတော့ဖြစ်တာကြတော့ဒါပြန်ပြီးတော့ဒါကြတော့သူကဘာလဲဆိုတော့တစ်ဖက်ပြန်ပြောရင်ဟိုဘက်ကပြန်ပြီးလုတ်တယ်တခါဥပဒေနဲ့ပြန်ပြောလို့ရပြန်ရောဟိုဘက်ကသူအမှုဝရင်ဆိုင်ရတာတက်တာတခုသူ့ကိုပြန်ပြီးအရှက်ခွဲတာတက်တာတခုမတူဘူးအဲ့တော့ဟိုလူတွေကကြတော့ခုနရဲအားကိုလို့မရတော့ဘူးယူဆလို့ဗီဒီယိုရိုက်ပြီးတင်တယ်လို့လည်းယူဆတယ်ဒါတွေကတော့ဗျာချုပ်ထွေးတယ်ဟောအဲ့ဗီဒီယိုဖိုင်ကျွန်တော်မြင်တဲ့ခါကျတော့အော်လို့လောက်တဲ့သူကြည့်တော့လေငိုရိုးပြီးတော့အမအဲနောက်သူကြောက်ပါမလို့တော့ပါဘူးဘာညာဆိုပြီးအသက်40ကျော်တော်ကြီးနော်ကို့အမအရွယ်ကြီးပေါ့ဗျာနော်ဆိုတော့အဲ့လိုကြီးဟာသူကြည့်တော့လေသူကြည့်တော့လေအဲ့လိုကြီးငိုရိုးနေတော့အော်ဒုက္ခပဲဟိုကနိုင်ခံရတဲ့လူတွေကြတော့လေစိတ်တွေညစ်အာခဲအနိုင်ခံလို့ဒုက္ခရောက်ပြီးတော့ငိုရိုးနေတဲ့လူတွေကြည့်တော့လေစိတ်ဆင်းရဲဆိုတော့မကောင်းပါဘူးဗျာဒါတွေကမလုပ်တင်တာတွေမလုပ်ကြဘူးတော့ချင်းချင်းကျွန်တော်တို့လူချင်းချင်းပြန်လဲထိန်းချောင်းကြတာဘူးလူချင်းချင်းလက်ပတ်ချင်းလူချင်းချင်းဒီမေတ္တာတရားကင်းမဲ့ချင်းစာနာတရားကင်းမဲ့ချင်းတွေရှောင်ရှားကြဖို့လိုပါတယ်ဗျာဒါလေးတော့ကျွန်တော်ကြုံလို့ပြောတာပါဘာလို့ဆိုတော့ကဘာကြီးကကျွန်တော်တို့လူလောကကြီးကဘလောက်ရှိတာမဟုတ်လို့ဗျာနော်ဒီလိုပါပဲနော်ဘလောက်ကြာတာမဟုတ်လို့လေအကုန်လုံးကလူတယောက်ကတတ်တာဘလောက်ကကြာတာမဟုတ်ဘူးဗျာနော်ကိုဝမ်းဝါရေးအတွက်အခြားတစ်ပါးသူဒုက္ခရောက်စေတယ်လို့မလုပ်ကြဘူးတော့တိုက်တွန်းချင်ပါတယ်နော်ဒါတစ်ခုပေါ့နောက်တစ်ခုကကျွန်တော်တို့ဒီဂျပန်ရောက်မြန်မာရဲတယောက်ပေါ့နော် CD DCS ရဲတယောက်ပေါ့ DC ပေါ့သူတို့ကတော့ CDM ခေါ်တာပေါ့ဗျာကျွန်တော်တို့ DCS လို့ခေါ်ပါပဲမြန်မာဂျပန်ရောက်မြန်မာရဲတယောက်ပေါ့ဘယ်ကောင်ဘသူပို့ပေးလိုက်လဲမသိဘူးဂျပန်ရောက်သွားတာပေါ့နော်အရင်ကရဲရဲရရဲရဲရရှိအောင်ပေါ့နော်ရဲရရှိအောင်ဘသူပို့လိုက်လဲမသိဘူးနော်အဲ့တော့
အသက်25နှစ်အရွယ်အောင်အောင်ဆိုတဲ့ရဲရရှိအောင်ငါတဲ့ဂျပန်မှာနော်သူမြန်မာပြည်တဲ့သူမှားသွားသလားမသိဘူးနော်ဂျပန်မှာယထာစီးရင်နဲ့မြို့ပယ်ရတာစီးရင်နဲ့လူမှ6ရက်နေရမြို့ပယ်ရတာစီးရင်နဲ့တိုချိုရာမတိုချိုရာမနိုတဲလိုင်းနဲ့အဲအဲလိုင်းမှာတဲ့မြို့ပယ်ရတာမှာအရမူးပြီးအိပ်ပျော်နေတဲ့ခီးစက်တယောက်ကအဲ့ကိုသွားခိုးတယ်တဲ့သွားခိုးတယ်တဲ့ခိုးတော့ဂျပန်လေးပြချက်ချင်းတည်တာပေါ့ခွားခွားခွားဆိုကောက်ဖမ်းလိုက်ရသူဖမ်းပေါ့ဖမ်းလိုက်တော့ तू ကဖမ်းတာတော့ तू ဘာပြောလဲဆိုတော့သူ့ကိုတဲ့ตัวอ่ะเยอะမြန်မာနိုင်ငံမှာရဲလုတ်ခဲ့ဘူးလို့ပြောတယ်တဲ့မင်းကမင်းမြန်မာမှာရဲလုတ်လို့အင်္ဂါဂျုံမှာရဲလုတ်လို့မရအောင်တောင်းနေသွားပဲဟိုဖမ်းဖမ်းတာပဲဘာလို့ဆိုမင်းကဘာလို့လို့လေမင်းဒါမဟုတ်တာလို့ဒါပဲဆိုဆွဲတာအဲ့လိုမျိုးဖမ်းတယ်တဲ့အဲ့တော့အဲ့ဒီလူကဘာလဲဆိုတော့နောက်ကျောင်းရာသူကျွန်တော်လိုက်ပြီးတော့တိတိတော့ကြည့်တော့ NUG ကအဲ့လူကိုကူညီမလို့လုပ်နေတယ်တဲ့ဘာလို့ကူညီမလို့လဲဆိုတော့သူတို့ဘက်တော်သားလေသူတို့လူလေသူတို့လူဆိုတော့ရဲဒါပေမဲ့ကျွန်တော်တင်နေ CDM လုတ်သွားတယ်ရဲလို့ကောက်ချက်ချလို့ရသွားတယ်တတော်ဆိုတယ်အဲ့ရလုံးလို့ကုညင်းလုံးနေတယ်ပြင်စင်နေရတယ်ဘာလို့ဆိုတော့သူတို့ဘက်ကလူတွေပြောတယ်အတရင်တော့မှတွေ့နေတယ်ကာယကရှင်ကညင်းနေတယ်အဲ့တော့ရှေ့ဘက်လောက်ရှေ့ရှေ့နေရောကျွန်တော်တို့ဘာတယ်လိုက်ပြီးခေါ်တယ်အဲ့ကြမှာအတိအကျပြောနိုင်မယ်တဲ့ဆိုပြီးတော့အဲ့ဒီမှာရှိတဲ့ NUG ရဲ့ဟိုအလုံးသမားတစ်ပါးကအဖွဲ့ကလူကပြောတယ် NUG ပြန်ကြားရေးတာဝန်ခံကလည်းပြောတယ်ဒီကိစ္စအမှန်တကယ်ပြစ်မှုကျူးလွန်လို့ထောင်ကြမယ်ဆိုရင်တော့နိုင်ငံသားတယောက်နဲ့ဥပဒေပေါင်းနဲ့လုံးကူညီမယ်ပေါ့အညာဖြစ်ကောသူတို့လူမလို့သူကူညီမလို့လားတင်ပြောရရင်ဆိုတော့ပြန်တွေးကြည့်ရင်ဒီ NASA ကတည်ဆဲအာဏာမယ်ဆိုတာဖို့ပုံကန်တော်လန်ပြီးတော့ DC ရပေါ့နော်ဟိုဒီနိုင်ငံသက်သဘောဝန်ထမ်းအဖြစ်အသွင်ပြောင်းသွားတဲ့ပုံကိုယ်တွေတော်တော်များစကရေကဗီဇမကောင်းတာပဲဗျဒီလိုဗီဇမကောင်းတဲ့ကောင်တွေကြောင့်ရဲတပ်ဖွဲ့ကြီးတို့ခလုံးနဲ့သိခါကြတယ်ဒီအောင်တွေထွက်သွားတာကကံကောင်းတယ်ရဲတပ်ဖွဲ့ကြီးဂုံသိခါရှိတယ်ချိန်သွားမှာဒီလိုမျိုးနိုင်ငံသက်သဘောတခိုးချဖို့စိတ်ရှိတဲ့ရဲတယောက်ရဲတပ်ဖွဲ့ထဲမှာဆက်ရှိနေရင်အဲ့ရဲတပ်ဖွဲ့သိခါကြတယ်အဲ့လိုတယောက်ထွက်သွားတဲ့အတွက်ရဲတပ်ဖွဲ့ဂုံသိခါတက်တယ်မြန်မာပြည်ထဲမှာဂျန်နေကရဲတပ်ဖွဲ့ဂုံသိခါတက်တယ်အဲ့တော့ဒီကောင်တွေအစတည်းကဗီဇမကောင်းတာသိကြပါပြီခင်ဗျာနော်ဘာလို့လဲ DC ရဲလောက်သွားတာပေါ့နော်တို့က CDM ပေါ့ဒီဘက်ကကျွန်တော်တို့က DC ရဲပေါ့နော်နိုင်ငံသက်သဘောဝန်ထမ်းလောက်သွားတဲ့လူတွေအစကတည်းကဗီဇမကောင်းဘူးဆိုတာပေါ်ပေါ်လာတာပေါ့ဒါဗီဇမကောင်းလို့ပေါ့ဗီဇမကောင်းတော့တခိုးချဖို့လုပ်တယ်ငတ်ပြက်လာတော့သွားခိုးတယ်ဂျပန်လူနေရာသွားခိုးတော့သွားပြီပေါ့ဗျာဆိုတော့ NUG ကအသက်တန်လိုက်ကူညီတယ်သူ့လူဆိုတော့ကူညီတယ်ဆိုတော့ NUG ရဲ့ဘက်တော်သားတခိုးအဲ့လိုဖြစ်သွားတာပေါ့နော် NUG ဘက်တော်သားရဲဝန်ထမ်းအောင်တခိုးစီရီယာရဲဝင်နေအောင်တခုအဲ့လိုဖြစ်သွားတာပေါ့နော်ဆိုတော့အချက်ကကွဲတာပေါ့သူကွဲတာအရင်မကြည့်ဂျပန်မှာမြန်မာရဲဟိုရာချီရောက်တယောက်တခိုးလုပ်တယ်ဆိုတော့သွားရောပေါ့ဗျာခင်ဗျာစဉ်းစားကြည့်ဘလောက်ထိဒီကောင်နေရလေတိုင်းပြည်ကိုဒုက္ခပေးတာအဲ့လိုဒုက္ခပေးတာကိုယ်နိုင်ငံမှာနေတော့လည်းအကောင်းမနေဘူးသူများနိုင်ငံသွားတော့လည်းအကောင်းမနေဘူးနိုင်ငံမှာနာမည်ပြက်အောင်လုပ်တယ်တခိုးချဖို့စိတ်တယ်အဲ့လိုလားဆိုတော့ခင်ဗျားတို့ပြည်တွင်းမှာတည်ဆဲအာဏာပိုင်အစိုးရအဖွဲ့တွေလက်ရှိနိုင်ငံတော်ကိုတစ္ဆာဖောက်ပြဖို့သွားတဲ့ CDM ဝန်ထမ်းတွေရဲ့အကျင့်ဗီဇအဲ့လိုလားဗျာအဲ့လိုတခိုးချဖို့စိတ်တွေရှိကြတာလားအစတည်းကဗီဇမကောင်းကြတာလားဆိုတော့အစတည်းကဗီဇမကောင်းတာဆိုရင်တော့ပုတ်သွားတဲ့အတီကျွေကြသွားတာဘာခိကရဲတဲ့ဘုံမှာတာဝန်ရှိမှာတော့ဟုတ်တယ်မလားအဲ့လိုပဲမှန်ပါပေါ့နော်ဆိုတော့ဒါလေးကကျွန်တော်ပြောနောက်တစ်ခါတောင်ကိုရီးယားမှာလည်း NUG ကလိန်လည်မှုလုပ်ဖို့ကြိုးစားနေတယ်တောင်ကိုရီးယားမှာလည်း NUG ကဘာလိန်မှုကြိုးစားလဲဆိုတော့တောင်ကိုရီးယားမှာကျတော့ဒီဗျာကျွန်တော်တို့ဘာခေါ်လဲpassport ကိုလေတောင်ကိုရီးယားကို passport တန်းကိုတိုးပေးတယ်ဘာညာဆိုပြီးလုံနေ NUG ကတိုးပေးတယ်ပေါ့ NASA ကတိုးပေးတာမလို့တို့ပဲလို့သူတို့တို့ပဲလို့ရရဲဆိုပြီးတော့ဝါရဖြန့်တယ်ဖြန့်တော့ကျွန်တော်အဲ့ဒါကြည့်တာပေါ့နော်သူ passport တန်းဆိုတော့ကိစ္စအခုဘယ်မှာတက်လဲဆိုတော့ကျွန်တော်ပြမယ်ဒီ Telegram ဒီမှာအများကြီးတက်လာတယ်ဟိုဟာဒီမှာတက်လာတာပေါ့ဗျာသူတို့သတင်းမှာတက်လာသူကဘာရေးထားလဲဆိုတော့တကောင်ကရေးထားတယ် passport တန်းဝိုးတဲ့28ဩဂုတ်လတော့ကသွားတိုးတယ်တဲ့တိုင်းစစ်တက်ကတိုင်းကသွားမတိုးဘူးဆိုပြီးတော့နေမတိုးပဲနေတယ်တဲ့ဘူဖြောင်းနာမှာရှိတဲ့တောင်ကိုရီးယားရဲ့ NUG ကိုယ်စားလှယ်ရုံးမှာ passport တန်းတိုးတယ်တဲ့အဲ့တော့တိုးလို့ရပါတယ်ပေါ့ဗျာဆယ်လာပိုင်း23ရက်နေမှာတန်းတိုးလို့ရသွားပါတယ်ဆိုပြီးသူကအဲ့ကောင်တကောင်ကကောက်တင်ထားတယ်သူတင်ထားတော့အဲ့ဒါကိုဟုတ်ဆိုပြီးတော့မီဒီယာတွေကဝိုင်းဝါးရဖြန်းတယ်။ဖြန်းတော့ကျွန်တော်တို့ကလည်းအဲ့ဒါကိုသေချာစုံစမ်းလိုက်တဲ့ခါကျတော့ဘာပြောလဲဆိုတော့အဲ့ကိုရီးယားဖွဲ့တချို့တွေဘာပြောလဲဆိုတော့အဲ့ဒါ passport လို့ပြောလို့မရအောင်တင်တယ်တဲ့အဲ့ဒါကိုရီးယားမှာဆက်နေထိုင်ခွင့်ရမယ်ဒစိမ့်တုံးတစ်ခုထုတ်ပေးတာမျိုးပဲဖြစ်မယ်တဲ့အဲ့ဒါ passport မဟုတ်ဘူးနော်တဲ့ passport လို့ပြောလို့မရဘူးတဲ့ passport ဆိုတာဟိုကကင်ပြီးတော့ဟိုနိုင်ငံတကာရှောက်သွားလို့ရတာတဲ့အခုရှောက်သွားလို့မရဘူးကိုရီးယားရဲ့ရှိတဲ့နေရာလေးမှာပဲနေရတယ်အဲ့ဒါ passport မဟုတ်ဘူးတင်တယ်နော်တဲ့ဒါကြီးယူပြီးတော့ဘယ်လိုသွားလို့ရမှာလဲအဲ့ဒါကြည့်ရတာတဲ့ကိုရီးယားရောက်မြန်မာတွေကိုလိန်တော့မယ်တင်တယ်တဲ့ကိုရီးယားမြန်မာတွေလိန်တော့မယ်ထင်တယ်တဲ့ဘာလို့ကိုရီးယားမြန်မာတွေကပတ်စံရှိတယ်လေပတ်စံရတယ်လေအဲ့တော့အဲ့ကောင်တွေကိုလိန်ဖို့အတွက်ကိုကိုရီးယားမြန်မာတွေကတောင်းတဲ့ကြီးရောက်နေပြီလေအဲ့ကောင်တွေစီကလိန်မယ်လိန်ဖို့ပြင်နေတဲ့ဟာလို့ယူဆလို့ရတဲ့သဘောပဲအဲ့သဘောပဲအဲ့တော့ passport နဲ့ပတ်သက်နားလည်တဲ့ရဲရဲရှိရဲမူးကြီးဟောင်းတူကလည်းအငင်းစားတော့ဘာဖြစ်လို့နိုင်ငံကူးလက်မှတ်ဆိုတာတဲ့ဒီမြန်မာနိုင်ငံကနေတကယ့်ကိုဒစိမ့်တခြားနေရာတစ်ခုမှာပေါ့ဗျာတခြားရိုက်ရတဲ့ဟာတဲ့ရိုက်ပြီးမှကုတ်တွေပြန်ထည့်ရတာတဲ့ဖြစ်ကြတဲ့ကြောက်ပြီးတော့ဟိုဘာလဲဟို printer တခုရှိရင်ကောက်ထုတ်တာမျိုးလုပ်လို့ရတာမဟုတ်ဘူးလေတဲ့အဲ့ဒါမျိုး light လို့ထုတ်တယ်ဆိုတာကတော့ရှင်းပြောရတော့အဲ့ဒါဆိုရင်တော့ဒါတရားမဝင်ဘူးတော့အဲ့ဒါထုတ်တယ်ဆိုကြတဲ့အဲ့ဒါသေချာပေါက်လိန်တော့မှာတဲ့လိန်တော့မှာဒီကောင်တွေလိန်တော့မှာတဲ့အဲ့တော့ NUG ကကိုရီးယားရောက်မြန်မာတွေကိုလည်းလိန်ဦးမယ်ဘာလို့ဆိုတော့သူတို့ငတ်ပြီလေစားရမရှိတော့ဘူးသူတို့ငတ်လာပြီငတ်လာတဲ့အခါမြန်မာချင်းလိန်တာပဲဆိုတော့အဲ့လိုပြီးသားရှိတော့ကိုရီးယားရောက်မြန်မာတွေအနေနဲ့ယုံကြည်လို့ရှိရင်သွားပေးကြပါဘောပြီးရင်တော့ဗာလဲပြစ်စရောဟောတူအဲ့လိုသာကျင်းတာ
ပတ်စံလေးပေးပြီးပြည့်စုံဟုတ်တူလို့ကျူလို့ဟုတ်ခဲ့ဘူးပြီးလို့ရှိရင်တာရုပါခေါ်ခဲ့ဘူးနောက်မဆိုရင်မင်းတို့ပတ်စံတွေကတာရုလည်းမခေါ်လိုက်ရဘူးပြည့်စုံဟုတ်တူလည်းမလုပ်နိုင်ရဘူးမလုပ်လိုက်ရတဲ့အတွက်ကုသိုလ်မရဖြစ်သွားမယ်အဲ့တော့ကိုရီးယားရောက်မြန်မာတွေအနေနဲ့ယုံနေဆိုရင်သွားလောက်ကြသွားလောက်ကြပြီးမှမြန်မာပြည်ပြန်လာလို့မရလို့တက်တက်မဲ့ထိုင်ငုတ်တို့ထိုင်ငိုနေရလိမ့်မယ်ပင်လေတဲ့ခုံချချင်းတွေပေါက်သွားလိမ့်မယ်အဲ့တော့လုံရယုံနေထင်သွားလောက်ကြအေးမယုံကွာဆိုမယုံကွာဆိုလည်းကိုယ့်ကိုနေယုံနေထင်သွားလောက်ပြီးဆိုလို့ရှိရင်လည်းမြန်မာပြည်ပြန်လာဖို့မစင်စားနဲ့တော့ပြဿနာတက်လိမ့်မယ်အေးပြီးတော့ပေးရတဲ့ပစံကလည်းပြစယောဟောတူတာတူအဲ့တဲ့သာအော်ရအဲ့ဒါပဲရှိတော့လေလို့ကျွန်တော်တို့ပြောချင်တယ်အဲ့တော့ကျွန်တော်ဒီစံဘူးကိုတော်တော်ပဲရချင်တယ်နောက်နေ့ကျရင်တော့ကျွန်တော်ရခိုင်မှာလူနှစ်တန်းကျော်ဒုက္ခရောက်နေတယ်မယ်လို့ပြောတဲ့ UN ရဲ့ဟာတွေနဲ့ပတ်သက်ပြီးသုံးသပ်ပါမယ်ဒီလိုတော့တော့ပါအားလုံးပဲကိုကျင်းသားရှိပါတိုင်းပြည်ပေါ်စေနာမှန်ထားပါသစ္စာရှိပါကိုယ့်နိုင်ငံသားအချင်းချင်းအပြန်အလှန်တက်ဖြတ်နေကြတာကိုလက်ခုလောဝတီဗီပြောနေတဲ့လူတက်လူမိုက်လူရန်ကားလူမိုက်အားပေးခင်ဗျားဖြစ်နေသလားဆိုတော့ပြန်လဲမေးဖို့ထုတ်ပါလို့ပြောရင်းနဲ့ကိုနိုင်ပါโอเคပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆက်ရှင်ပါတယ်ခင်ဗျာ